WWE စီစဉ်လေးကိုမလွတ်တမ်းကြည့်ရှုနိုင်ဖို့ရွှေစင် YouTube Channel ကို Like and Subscribe လုပ်ထားဖို့မမေ့ကြပါနဲ့နော်ဒီနေ့ဟာဖိုးဖိုးရဲ့အသက်80ပြည့်မွေးနေ့ဖြစ်ပါတယ်ဖိုးဖိုးရဲ့ဒုတိယကဘာစစ်တွေကနေအခုအချိန်ထိကျွန်တော်တို့နဲ့လူတွေအားလုံးကိုကောင်းကျိုးပြုခဲ့တဲ့ဖိုးဖိုးတက်တော်ရာဇူရှေပါစေလို့မြည်လျာဆုတောင်းပေးပါတယ်ဖိုးဖိုးရဲ့ဖိုးဖိုးကျမ်းမာပါချမ်းသာပါစေနော်တဟော့ဟော့နဲ့ကာပရိုက်တာစီပိတ်တာတကီးကီးနဲ့ဂီယာညက်တာလို့အင်ဂျင်ကင်ဆာပြီးလို့ရှိရင်တာယာကင်ဆာအေးဒီလိုမျိုးယောဂါဆိုးများကကင်းဝေးပြီးဘဝခရီးလမ်းကိုအလိုက်မဲမှန်စွာရှောက်လန်းနိုင်ပါစေလို့မြီးလေးကဆုတောင်းပေးပါတယ်ဖို့ဖို့ရဲ့ဖို့ဖို့ကျမ်းမာမှာဖြစ်မှာနော်ဖို့ဖို့ကျမ်းမာမှာမြီးလေးတို့ချမ်းသာမှာဖို့ဖို့ရဲ့မြီးလေးတို့ကိုဖို့ဖို့ဒီထက်မကကောင်းကျိုးပြုနိုင်အောင်ဖို့ဖို့ကျမ်းမာပါစေလို့မြီးလေးဆုတောင်းပေးပါတယ်အေးတမာဒီဝါနှကောင်းနှက်ညံ့များကိုလေအောင်အတိတ်အောင်ငမိတ်တွေရှိအောင်အောင်တပြေစက်ကပ်ပါလေလို့နော်ကျွန်တော်တို့စောင့်ရှောက်ပြီးတော့မူပါကဲအခုချိန်ကစားပြီဖိုးဖိုးကျန်းကျန်းမာမာချမ်းချမ်းတော်အိုကျန်းကျန်းမာမာချမ်းချမ်းတာတာနဲ့နော်ဖိုးဖိုးဘဝကြီးကိုအလိုက်မင်းမှန်သာရှောက်လန်းပြီးတော့ဟောနော်ဖူလိုမျိုးဂျိုးဂျိုးနှရွက်ပဲ့လည်းမဖြစ်ပါနဲ့ဘူဘူအာအာတတဘာမပြုံးပြီလို့လေဘူဘူရဲ့တတကိုရဲရအောင်ဟာအတိတ်ခိုက်နေရှိတယ်ဒီနားမှာအနောက်ရှက်တွေရှိနေတယ်မဖြစ်ဘူးမဖြစ်ဘူးတမာဒီဝနှကောင်းနှက်မြတ်များခင်ဗျာအတိတ်ခိုက်နောက်ရှက်ဆုံးတိတ်နှက်တိတ်ဂဝေတိတ်ဒီလိုအတိတ်ခိုက်နောက်ရှက်တွေကဖယ်ရှားပြီးတော့ကောင်းကြီးပြီတော့ဘူပါကောင်းကြီးရမဘူးငှက်ချီအေးဆားလေးမိုင်းလေးခမင်းတပွဲဒီလေးဘာလဲဆားလေးမကွာဘာလဲဆားကောင်းလဲကြက်ဝက်စိတ်ပစွန်အမဲအဲ့ဒါလေးမမို့လားဟုတ်အဲ့ဒါလေးကိုနေတဲ့နေ့တိုင်းစားရတာကြီးမွေလာပြီလို့အဲ့ဒါဘေးဦးချင်နေတဲ့ဆားရင်ကောင်းမလားအကောက်လာပေါ့ဟာတခုချင်းကြီးလေးကတော်ဝါရဲ့အသက်ကိုတို့စားလို့ရှင်အခုတို့ညာတယ်အပင်ဘဲဥလေးကိုစဉ်းစားကြည့်တော့ကွာအခုမှသူကဘဲဥဖြစ်တယ်အကောင်တော့မဖြစ်သေးဘူးပြင်းလို့ရောက်သွားပြီ။ဟောအဲ့ဒါမစားလို့ဘူး။အေးကမစားလို့ဘူးလေ။ဆားမစားဘူး။အဲ့တော့အခုသူနေပေါ့သူကချမ်းနေစားမကောင်းလား။အကောင်းတယ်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 ။မိုင်းလေးဟိုနှစ်ပွဲနဲ့နှစ်ချမ်းလောက်ပါ။ဟဲ့။ညို့ပောက်ပန်းလေးလာပြောမနေနော်။ဟင်။ညို့ကားပင်ဖို့ဆိုရင်ငါစီရဲ့ချီးလိုက်ပတ်စံတော့ပြန်မဆက်နိုင်တဲ့ဟာတွေရများ။ဒီမှာဟောဒီဆိုင်ရင်ဆောင်တယ်မှာလေနင်းတို့ထမင်းပေါ်အကျွဲတယ်ဒီမှာ။ဒီတော့ဒီတော့ငါကုံကုံပြောလိုက်တယ်လည်းငင်းပစံမပေးနိုင်ဘာမှမစားရဘူးမှတ်ဘဲဘာနဲ့ငါပြေးရအောင်စားဘူးမိုင်းနဲ့လည်းလောက်ပြီဟိုကျွန်တော်တို့ကလေမိုင်းနဲ့အကျွေးကိုနောင်ဘွားပေါအောင်သင်မသွားပါဘူးဒီမှာထိန်ကျော်ကစိန်ဖို့ဘယ်တော့မှလိမ်မပြောဘူးညာပဲပြောမှာညာပဲပြောမှာမရပါဘူးမဟိုကျွန်တော်တို့ဒီကလေဟိုကားအော်ဒါအတိတ်ကြီးရလို့ရှိရင်အော်ကားအော်ဒါအကြီးရလို့ရှိရင်အကျွေးအကုန်စတယ်ဟုတ်တယ်နီဟုတ်တယ်ဟုတ်တယ်မိုင်းနဲ့ပါကျွန်တော်တို့လည်းရောက်စဉ်းစားထားရတော့အော်စိုင်းနဲ့ကိုကတော်ဖြစ်အောင်လုပ်ပေးရုံးမှာဘာလို့လဲဘာလို့လဲနတ်ကတော်လားဩကတော်ပါဆီမှာကြက်ပေါ့ဟာ
你说好这边好哎我看到了哈等一下再来。我告诉你说这座有这么多现在谁做啥了哦妈我也谁做完了。这谁吃没啥哎对对。今天你看谁没了朋友们都表了吧。找了找了你说有几万麻烦好这边没呢。啊表比比是啊够没你那么不算把你杀了吧没把我说你要我还没信到的。天路的白天当中地外迷你完啦他生在家里追买不买不还没追来吧没找你你用两个他们追来吧别这不算白吧没买走他们变白来吧别没他们要找我嘛一分压根也追别走才得路多差的吧别他们没有买你嘞这哪点没洗的路了毛头到了路这些怎么了靠他了不好这边买给我真的有冰菜吗你不对找你那个标杯的不买那个没有冰菜吗你看看哪里那里的那个哎你想那看看所以你要是会养我嘛不哎啊所以嘛真的叫了他没杀没路叫的你要是那个那是谁的你弄你要把那个来没对了那是谁的那没对的他打走了去你那边收个了叔叔呢？你在吗？那你从哪路来嘛？我喏。好的，三弟媳妇叔叔来陪伢了，不喏。毛主席了，就拿来辨别啊，宝贝啊，喏。哎呀，哎呀，对了，哦，没你在吗？奶奶，俺家我们男的来一起，俺那个没俺我他们追他了，接住别啥了，喏。他们还能接住对家的，追不到嘛，宝贝。哎，叫你。怎么？他们跑了，就来没着家。你妈哎呀，生气的，叔来来气的，喏。哦，他们这个接触三千来岁呢，你没有的话，这个他们家的来不了呀。哦，这个问题呀，我不老不紧的，咱们我看谁没戏。谁看别人？啊，家里家里，谁看别人了？八千的老板，八千的老板。来看喏。啊啊。哎，我都来了嘛，别碰了。如果留下来，便宜些些嘞。这边多好嘛，这边那边这样嘛，这外面多好嘛，过后嘛多少钱嘛。嗯。老表。妈祖老爹老婆在真的亲爹里他给别人来找你呢亲爹妈祖吧冲奶奶几位老弟哎冲奶奶拜表给听妈的话这滴滴滴哎呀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 哎梦啥混觉雷反应啊妈那边就那海底洋楼那边嘛爸嘞最近不见对嘛不啊就这哥们他这没老大吗我忘记了没走路皮多了把门到了嘞这边爱的冒出来的那么对面买的了又来了哦妈那边真的爱的都凶到走回马博没哪一次帮他嘞妈哩凭你们拉了这臭小家里啊哩
မိန်းမထက်တောင်းစိတ်ပုတ်ပြီသိလား။အာမအဲ့လိုမပြောပါနဲ့ဗျာ။ယောက်ျားရဲ့စိတ်မပုတ်ပါဘူးဗျ။သဘောထားကြီးရဲ့တီတီဖြောင့်မှတ်တယ်။ကျွန်တော်လိုယောက်ျားမျိုးလေးဒီမှာစက်နေမပါပါဘူး။တချို့ယောက်ျားတွေကလေဘလာကြီးတောက်တောက်နဲ့ကြီးတော့ယောက်ျားရင်မာကြီးလို့လို့ဘာလုံးနဲ့သိလား။စိတ်ကမိန်းမစိတ်အဲ့ကဲမကျွန်တော်မပါဘူးနော်လုံးဝမပါဘူးဆန်နီမမဆိုတကယ်ခင်ရမှာနော်ဟာခင်ပါဗောမမရှိရနေလေမမမမမကြီးကိုရတ္တိပေးအောင်မကောင်မလေးမဟုတ်ပါဘူးလေတို့တွေရှာမတွေ့နော်သူကသူဒုက္ခရောက်ပြန်လာမှာပူးမနေနဲ့ပူးမနေနဲ့ဘူးဟာရပေါ့တော်တော်လုံးကတော့ original လေးပပလေးတဲ့ကောင်လေးတွေတွေ့ပြီးပြန်လာလို့ပန်းကြီးပူးလာရဲ့ original ကနေ original ပြပါဘောပပရဲ့သမီးလေးအကြောင်းဘာပဲကြာကြာခင်ဗျာကျွန်တော်စီဖုန်းဆက်ပြီးပါကူညီတာခင်ဗျာစိတ်မပူနဲ့လို့ပြောရမှာဗျာကျွန်တော်ဖေတယောက်ဗျာကျွန်တော်မဒီသမီးလေးတယောက်တည်းရှိတယ်ကျွန်တော်အရန်စိတ်ပူတော့ဗောဗျာပြီးတော့သမီးလေးအရန်ထွက်သွားတာလေကျွန်တော်ကြောင့်အဖေတယောက်ဖြစ်ပြီးကျွန်တော်အတုံးမကျလို့သမီးလေးခုလို့ဖြစ်ရတာဗျာငုံးမနေပါနဲ့တော့ပန့်ပေရဲ့ဒီမှာသူပြန်လာလို့ရှင်လေငါတို့အခုရှိုးဝင်ပြီးပြန်လာမှာတို့အတွက်လေနိုင်ွက်တစ်ကွက်တောင်ရအောင်မယ်နင်ပြောနိုင်ဘာမှအရေးမပါဟဲ့အရေးပါတာနင်သိတယ်မလားဘာလဲဘာလဲကျွန်တော်က original လို့ရှင်းတာမမလို့ကိုစကဲကြီးကိုမအောင်ဘူးဆန်ငါဘာမှဝေဖန်နေကြမလို့ဟွန်းကျေးဇူးတင်ပါတယ်ကူညီတာကျွန်တော်စီဖုန်းဆက်ပြီနော်ဒါပဲနော်တော်တော်ငုံနေနေတော့လူကြားလို့လည်းမကောင်းမအောင်ကိုရလူတွေလည်းကိုမရသေးမလီတော့ပါတော့ခဲ့လေသေးလေဟိုလေသမီးလေးအတွက်စိတ်ပူပြီးတော့လေဟိုမှာပန့်ပေးလဲလေငွားရမြိတ်နဲ့မြက်ခွက်ဖြစ်နေပြီကိုကိုရဲ့တင်းစားလဲလေအရင်စိတ်ပူရတယ်လေစားလို့လဲမဝင်အဲ့လိုလဲမပြောနဲ့ကြာယူတော့ယူမလို့မပြောတတ်ပါဘူးတော်စားမှာကွာမင်းအပူလေးမပြောစားမှာလေကွာမင်းခန္ဓာကိုယ်လဲမင်းပြတ်ကြည့်အောင်ထမင်းကိုလေစားမဝင်လို့ပဲတော်တော်တယ်တစ်ခါစားရင်လေးတခါတနေ့သုံးချိန်စားတယ်အဲ့မပြောဘယ်လားမင်းမိုးလည်းမပဲနိုးတော့လေကွာအမေကြည့်လေပြောပါဦးအဲ့လိုတော့မပြောပါနဲ့ကိုကိုရဲ့အဲ့ဒါလေသမီးလေးတို့စိတ်ပူပြီးတော့ငိုရတာမောပြီးတော့နည်းနည်းလေးစားဝင်ပြီနည်းနည်းလေးအိပ်ပျော်သွားတာပါဟိုတင်စားလေသမီးလေးကိုဝမ်းနဲ့လွယ်ပြီးမမွေးရမယ်ဟိုကိုသမီးရင်းလေးလို့ပါပဲကိုကိုရဲ့ဒီလားဟိုအခုတော့ဆိုရင်သမီးလေးလေးပါများဖြစ်နေမလဲမပြောတတ်ပါဘူးလာတော့အော်ရက်ကွာဒါလက်ပြီးတည်သွားနိုင်လေကွာဒီကောင်ဟုတ်ပြီကောင်ကိုကြည့်ပြီးတော့လည်းမငိုပါနဲ့တောင်းမှန်ပါလေဟုတ်ပြီကျွန်တော်ငိုရလာလို့လားတောင်းထားမှာကွာကောင်မင်းတို့ဘာမှပူလို့ပြောမနေနဲ့ကွာငါသမီးလေးအရင်ထွက်သွားတာမင်းတို့ဘောင်နှမကြောင့်မင်းတို့ဘောင်နှမကြောင့်အရင်ထွက်သွားတာငါမပြောလိုက်ရှင်ဟောတိုက်စားတော့ပြီးတော့ပါလေလက်လိုက်လားမင်းအဲ့လားမညံ့ပါဘူးနော်တင်ရိုးတော့ချစ်သွားတာဘာလဲသူစိတ်ပုတ်သွားတယ်ไม่ได้ปูเจียนเอาซ้อมไปเลยนะเนาะเฮ้ยล้อเนี่ยล้อเนี่ย3,000เนี่ย3,000อ่ะอืมเมจิตทาราลิแท้ละอยู่ดิอ๋อกระเปียก็ไม่จิตบ่าวอูยสู้ๆบ้างๆบ้างอืมด่าซุเลยไม่ซู้บ่าวญาติเลยจ้าลูกสิเนาะปียาเลยบ่าวเนเน่พอสู้ลูกยาดิအကျွေးဆက်ဖို့ကြတော့စိတ်မကူဘီယာတောက်ဖို့ကြီးပဲမြက်လဲကွာနည်းနည်းပါးပါးတောက်ပါပါမင်းမတောက်ဘူးလားဟာမတောက်ဘူးပေါ့တောက်မယ်ဟိုလာလုပ်လိုက်ရဟာဟာကျဆုံးခွင့်ဟာဟာတိတ်တဲ့ကောင်လားဟာတက်ကလေးရခဲ့ဝယ်ပြီးလက်ကုတ်ပြီးတော့ဟောပတ်စဖို့ဗျာတောက်ဟော
ไม่ยอมนะพูนี่นู้นง่าโอ้เปล่าไปพาพาง่าเราต้องใจเสียจ้ามาเว้ยง่าประสานไปแล้วอย่ามายอมอ่าไม่ไม่แน่เลยโอ้เฟบรุวารี30จ่ายปีใหม่เลยใส่ตัวเราเลยไอ้ใจจ้ามาพูไม่เนี่ยหรอกจ้าอะล่ะง่าอจุยเลยอะกูง่าต้องนี่ล่ะอโตอโตเนาะง่าอโตหลูจินโหวีโดจีอ่ะ เป็นเนี่ยอะกูอตอยังไม่อยากบรรณาชินี่พี่เฮ้ยไม่ได้จนเราอ่ะออราไม่อยากดีรู้ป่ะออราอยากให้ปี้เหมือนเนาะออราอยากให้อตู้อี้มาปี้บ่เหมือนเนาะไผเนี่ยกูเลยบ่นน่ะบ่ปี้เหมือนโหน่ะโหน่ะซะป่ะโหแม่ๆอีเลยป๊าทําบ่บ่บ่น่ะซะอปูสุอปูสุอตู้อี้ดิอปูสุป่ะสุเจสุเจอ่ะแท้ไปมั้ยอ๋อสุเจสุเจโหก้าวไปแล้วโดนเนี่ยปูไปแล้วซะตะบ่เฮ้ยเตียะ เอออันนี้โลโปไปแม่ဆိုတော့လေဟဲ့ဘယ်လိုပဲပြည့်ပြည့်နင်တို့เนี่ยငါเนี่ยတရက်แท้သားချင်းချင်းဆိုတော့စားနာมาပေါ့ဒီရပါတယ်ငါစောက်လိုက်မယ်ဒါပေမဲ့ငါ့ကိုစက်မယ်အကျွေးဟိုတော့ February 30日ချက်မကျော်နဲ့เนาะငမစိုင်ငါကြောင်ကောင်းကောင်းသိတယ်เนาะငမပါတယ်เนาะဟုတ်ပါဘူးခင်ဗျာအေးပြပါမီးတော့အဲ့ဒီနေ့ကြရလဲငါလာမတောင်းမရစေနဲ့အလိုက်တက်တိအိမ်ညာရောက်လာပေါ့ကြဟုတ်ကဲ့ဟုတ်ကဲ့သွားမယ်ချိပွေးဒီချက်ပေါ်စောချင်စက်တင်ဘာ30ရက်ဟိုငါတော့စောလိကြိုက်တယ်ပြပွေးအေးနင်တို့ငါ့ကိုပတ်စပ်လာပြနေကြဟိုဘောနဲ့ကြည့်ပါယူခဲ့တော့အဲ့ယူခဲ့မယ်ယူခဲ့မယ်ယူခဲ
လို့ပြောတာဖင်မန်းကောင်းမန်းမသိဘူးအပြူကြီးဖြစ်နေတာသိလားဟုတ်ကဲ့ဖင်ကနေဟာဟာကိုစားလွတ်ကြည့်ပါလားကောင်ကိုစားမိဩ तू ကလွတ်လွတ်နေရလေဘယ်ဖမ်းနေရမှာဘယ်ဖမ်းရမှာမသိဘူးဟဲ့ဟာလေဘာလဲဘာလဲနားလားဟဲ့ခင်ဗျားဒီတစ်ခါကဗီဒီယိုလိုက်ရတာပဲလားဟုတ်ကဲ့လေဟဲ့ဖိုတာခောက်ကခင်ဗျားအကျိုးရယူဝိုင်းမပေးပါဘူးကျောက်ကအမခံထားတယ်လူကျောက်ဘလောက်ဆက်ပြီးတော့ခေါင်းခံထားတယ်ခင်ဗျားမသိဘူးလားလုံးလုံးကြုံမနော်ဘင်းလေအဲ့ဒါမပူပါနဲ့ငါအကုန်ရှင်းခဲ့ပြီပါဒီတကယ်အကုန်လုံးပြင်လဲသွားပြီဟာအဲ့ဒါပြီအဲ့ဒါပြီအခုကမင်းတို့ပတ်စံပေးခြင်းလို့လာတာပတ်စံပေးခြင်းကျွန်တော်တော့ပတ်စံပေးမယ်ဟာပြက်ပေးပါလေဟာဟာပြက်ပေးပါလေအခုငါရိုက်မယ်ဗီဒီယိုကားမှာမင်းတို့ကားကိုထည့်ရရင်မလို့ဟာဒီကားကိုထည့်ရရင်ပါဘာသာလိုက်တာဝါးဘာဖြစ်လို့လဲဆိုတော့ဒီမျိုးမှာမင်းတို့ကားလောက်ဆုတ်တဲ့ကားမရှိဘူးလေ။ဘာ။ဘာပြောလဲ။ဟုတ်ပါဘူးငါ။တည်သွားမယ်။ကားလာပြီပါခ။မင်းတို့ကားကိုအထင်သေးလို့ပြောတာမဟုတ်ပါဘူးခွာ။ဒီကစမ်းပါ။ဒီမှာဟိုငါရိုက်မဲ့ကားကဂိုက်တူစိုက်တူဘိုက်ဘူးတဲ့။အဲမင်းတို့ကားနဲ့ကွက်တီအန်ကြ။အာကလိုလာ။ကလိုလာဘဲကတော့ပါလား။အော်ကားဆုတ်နေတာလေးကအန်ဝင်ဝင်ကြဖြစ်သွားတယ်။ဟိုဘိုက်ကလေးပူနေတယ်။ဟဲ့။အာမင်းတို့ကားရမှာလားရမှာလား။ရမယ်ရမယ်ရမယ်။အော်ဆက်ရသွားအမယ်လေ။ဆက်ရပြီးတော့လေ။ဟုတ်လေမင်းလေ။ပြီးတော့မှအခြေပေးလိုက်မယ်ရိုက်ပြီးတော့မှခဏခဏလေးဟိုကားတာကားပဲငားမှလားလူမပါဘူးလားကျွန်တော်တို့လည်းတရုပ်ဆောင်လုပ်ချင်နေဗျာဟုတ်တယ်ဟုတ်တယ်မင်းတို့ကပါချင်းလို့ပါချင်းတယ်ပါမှာပေါ့တကယ်နော်ဟာကို့လူတွေကိုအထည့်ရမှာပေါ့ဟုတ်တယ်မလားနေရာကောင်းကောင်းနဲ့နော်အပြင်အတိုင်းပဲမင်းကတိုင်းပါမင်းကစပယ်ရဟာအမ
ြင်းကပလိုက်တာအတိုင်းတော့ကပ်ကားလိုက်တာဘယ်ကကပလိုက်တာပါလားလို့အပြင်းတော့အပြင်းအပြင်းနဲ့မင်းတို့မင်းတို့ပါမင်းရဲ့စပယ်ဟာဟုတ်တယ်အဲငါလည်းမင်းတို့လေးသုံးဆောင်ချေးပါပေးဦးမှာဟောလိုက်တော့ရောဖြစ်ရတာဟမ်ကြွက်ကတက်လိုက်စာလေကြွက်ကမျိုးကြက်လို့လားအလုပ်တယ်လေဒီကောင်လုံးလို့ကျုပ်ဘဝပြက်ခဲ့ရတာလေဘာပြောလဲမောင်လေးဒီကောင်ကျုပ်နိုင်ငံခြားမောင်လေးပတ်စပို့ကိုကိုက်လေလို့ကျုပ်ဘဝပြက်ခဲ့ရတာလေဒီကောင်ရောက်ကျုပ်မကြည့်ဘူးနော်ဒီကောင်ကဘာကြည့်နေတော့ဥမကြည့်ဘူးခဲ့တာဥတန်းဥတန်းအေးတန်းငယ်လေလို့ဗျာဥတန်းမကြည့်ဘူးမင်းကကြွက်နဲ့ဖက်ပြီးရပ်ပြက်တဲ့ကောင်မင်းကလေကြွက်တော့ပဲအစင်ရှိတဲ့ကောင်ဟဲ့လူကျုပ်ကိုကြွက်နဲ့လာမနိုင်ရတော့ကျုပ်ဒေါသကိုမထိန်နိုင်ဘူးလို့ကြွက်နဲ့လာမနိုင်နဲ့မနိုင်ရပါပဲဟာနိုင်ရတော့နိုင်ရတော့ကျုပ်ဥရတယ်ရောပဲကြွက်နဲ့လို့လာမနိုင်နဲ့တော့ဒေါသနဲ့ကွာနိုင်နဲ့ကွာမိဟာကကြွက်မိတော့မှမရှိတဲ့ကောင်ခမောင်မနိုင်နဲ့လို့ပြောနေရမရဘူးလားကျုပ်လက်ပါမိတော့မယ်နော်ခဗျာမာပါရဲ့ပါသားမာမင်းရလေကြွက်တော့မှအမိမရှိတဲ့ကောင်ဟာမပြောနဲ့ဗျာအဲ့ကြွက်နဲ့မနိုင်နဲ့ဗျာကျုပ်ဟောမင်းအဲ့လိုလားဟုတ်အဲ့လိုလားဟာဒါမျိုးတော့ရတယ်ဟာဒီမှာဟာဒီမှာကွာဩခဗျာအဲ့လိုလားဟေးခမောင်ကကျမ80ဒေါ်လာ80ဒေါ်လာဟုတ်ပြီလားဘေးကငါဒေါ်လာကိုစားနေဟလားဒါတော့ထိန်မောအစိန်မောလိမ်မပြောဘူးဟာဒါရယ်ဒေါ်လာဒီတော့ပဲမဟုတ်လားဟုတ်တယ်ဒေါ်လာအပြည့်လားမပြည့်လားဒေါ်လာပြည့်လားပြည့်လားအပြည့်မောလိမ်လားဘေးကကျွန်တော်ဆိုထိုက်ပါလားမလိမ်လို့ハリバ、ハリバ。あ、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 あ
င်ဟာဒေါ်စိန်နဲ့ပြောချင်အရာဆိုရင်မင်းတို့လုံနေကွာဘာပြောချင်သေးလဲဘာမှမပြောချင်ပါဘူးလေကျွန်တော်တို့မှားပါတယ်ကျွန်တော်တို့မှားပါတယ်ဟိုကျွန်တော်တို့အခုလို့ပြစ်ခဲ့ရတာလေဒီနေ့ကားအော်ဒါလိုက်တာအဆင်မပြေလို့ဒေါ်သားတွေပောက်ကွဲပြီးတော့အခုလို့ပြစ်သွားတာပါမိုင်းနဲ့မိုင်းနဲ့ကိုလေမောင်လေးပေါ်တောင်းမှမှာတော့လူမျက်နှာကကြည့်ကုန်မကြည့်ချင်လားအော်ဘာလဲမိုင်းနဲ့ပိုင်းနဲ့ကလေဒီလိုလိုညီကိုနေရောက်ကိုတူလို့တားလို့ကိုမောင်လေးအရင်ခောက်ခောက်တယ်လို့ချစ်ခင်ကျင်လာတယ်ဆိုတာဒီလိုလိုသိပါတယ်ဗျာဒီမဖြစ်စလောက်ကိစ္စလေးကိုကျွန်တော်တို့ခွင့်လို့ပေးပါနော်ဘာပြောလဲမဖြစ်စလောက်ဟုတ်လားဟမ်အမလေးအမလေးဦးလေးရဲ့ပြောထွက်လိုက်တော့မဖြစ်စလောက်လေးကျမဆိုင်ချဆိုင်လုံးရပြန်ပြီးအောင်ပြစ်စည်းသွားတာဦးလေးမယုံရင်လာကြည့်ပါတခုမှမရစရာမရှိတာပါဟဲ့ဒီတော့ကမကြည့်ရဘူးဒီတော့ကထောက်ချမယ်ယောကျွန်တော်တို့ထောင်းကြမယ်ဟုတ်ကဲ့မင်းတို့ကလွန်တာဟုတ်ကွာဘူးမင်းတို့မကောင်းပါဘူးမိုင်းနဲ့ဟာလူလူကြားတော့မကောင်းပါဘူးမိုင်းနဲ့ဆိုတော့မလုပ်ပါနဲ့ဗျာဒီကိစ္စနဲ့ပတ်သက်ဒီလိုရှိပါတယ်ဒေါ်စင်းနဲ့ရဲကြီးတဲ့ငွေစီငွေတဲ့မှုပပျောက်စီတဲ့ယုံနေမရောက်ခွင်းနဲ့ကျွန်တော်အိမ်မှာနေပြီးသွားရင်ကောင်းတာပေါ့ဗျာဟုတ်ရွှေခဲ့ဗျာခဏကိုဒီလိုဟာခင်ဗျာဒီကိုဘာလို့ရောက်လဲဩဒီကလေးတွေတရင်ကြားလို့ကျွန်တော်လာခဲ့တာပါဟုတ်သူတို့လေးဆိုတာလည်းသူလူသားလူကျွန်တော်ဆောက်ရှောက်ထားတဲ့ကလေးတွေပါသူလွန်နေဆိုတော့ကျွန်တော်သိပါတယ်နောက်ကဒီလူမဖြစ်အောင်သူတို့နှစ်ယောက်ကိုကျွန်တော်ဆုံးမပါမယ်ကျွန်တော်အာမခံပါလေဗျာအမေရှင်ရဒီစကားမျိုးပြောအောင်ကျမစိတ်မှာဘလောက်ပျက်စီးဆုံးရှုံးသွားလဲဆိုတော့သိလို့လားဟမ်ပျက်စီးတာကိုသိလို့လားဟုတ်ပါပြီအဲ့ဒါကိုကျွန်တော်တာဝန်ယူပါတယ်ကျွန်တော်ကပဲအားလုံးကိုစိုက်ရော်ပေးပါမယ်ဗျာချိန်ရပါတယ်အဲ့ဒီလူဆိုလည်းမဆိုးပါဘူးဗျာအယောယူကြီးဂျင်းတတ်လိုက်ပါโอ้อย่อเปลี่ยนอ่ะแหละจม่าတော့မကျင်တ်နိုင်ပါဘူးဒီနှစ်ခေါင်ထောင်ချရပါဦးจม่าကျင်တ်မှာတရားဆွဲပြီးထောင်ချမှာကျင်တ်မယ်ဆိုတော့ရှင်းနေပြီဗျာငားပြီးတော့တန်တရားကြီးရှေးကုန်မှာပေါ့ဒေါ်စိန်နဲ့ရေအယောယူပြီးတော့ပဲကျင်တ်လိုက်ပါဗျာဥဒီလုံးပြောတာမှန်တယ်ဒေါ်စိန်နဲ့အယောယူလိုက်ပါစိတ်ညစ်တာပါပဲအင်းလေအခုမှတော့ဘာတတ်နိုင်ပါလဲဦးလေးကလည်းဒီလိုပဲဖြစ်စီခြင်းနဲ့ဥဒီလုံးကလည်းအယောပေးမယ်ဆိုတော့ကျမဘက်ကရှော့ရတော့မှာပေါ့ဥဒီလုံးကယောမတော့တိတ်ကြပါတယ်နော်ယောက်ျားစကားပါဗျာမယောနိုင်ရင်လူကိုပါတိတ်လို့ရဘာပြောလဲမယောနိုင်ရင်ပြောတာနော်ဦးနဲ့ပဲကျေနပ်ပြီဆိုရင်လည်းပြန်နိုင်ပါဗျာဘာဆိုလဲဘာဆိုနေနော်ဤတစ်ခါလက်ခဲ့နော်ဟာအယောပေးမလို့ဟမ်ကားပြောတော့မရှင်းဖြစ်နေကြွကြွမြန်မြန်ရှင်းရဟေးဟုတ်ကဲ့ဆိုင်နဲ့ရပြောတဲ့သွားเฮ้ยဟာဒါဆိုရင်ဆိုင်မှာဇွန်းဇွန်းနဲ့ဆန်ဒီနှစ်ယောက်တည်းပေါ့ဟာပေါ့နှစ်ယောက်တည်းနော်ဟဲ့ကဟမ်ဟဲ့ကပါလေဟိုဇူဇူကငါဥစ္စာငါပစ္စည်းငါပိုင်တာနော်ယောဇူဇူကလေငါလို့အရက်ထောင်ထောင်မောင်းမောင်းနဲ့မလကောင်းကောင်းပဲစိတ်ဝင်စားမှာဆန်နေလို့နှံပီးဆုပ်ဆိုရင်လေတော့အားကြတော့မြတ်မှာမဟုတ်ဘူးနော်ဟိုဒီမှာမထင်နဲ့နော်လူနံပိုင်ကျွေးဂျိုလိန်ဆိုတာရှိတယ်တဲ့ပါပဲအဲ့တော့ဖြစ်တယ်ကျွေးရတော့တူတူခွေတာပဲလူကတော့ဟဲ့ကမဟုတ်လေလူရင်လူလည်းခွေရင်ခွေမှာပေါ့လို့တော်ပြီမပြောနဲ့အဲ့လောက်ငါပြောတာအဲ့လောက်စိတ်ပူတာသွားမယ်ခိုးချိန်လောက်ဆိုခွေတောင်ခွေနေလောက်ဆိုသွားမယ်လို့ပြောကြပြောတာပါသွားတော့တော့ခွေရကြည့်ခွေတော့ပါဒါနဲ့ဆန်နီကဘာလို့ယောက်ျားလေးလိုနေရလဲဟမ်ဆန်နီကအခုလမ်းပေါ်ရောက်နေရမလားမိန်းကလေးဆိုရင်စော်ကားကျင်တဲ့ယောက်ျားလေးကပေါ်လို့လို့အဲ့ဒါကြောင့်ကိုကိုကိုကာကွယ်အနေနဲ့ယောက်ျားလေးဟန်ဆောင်ထားအေးရောမပြတ်တော့လားဆန်နီကရောတင်းနေဖေးဖေးရဘာမှကြည့်ရဲဒါမဲ့ကိုမောင်နှမနှစ်ယောက်ရဲ့မျက်နှာကိုမြင်အံ့ကျင်လို့အိမ်ပြန်ဖို့တော့မစဉ်းစားကြပါဘူးကာပိုက်ဘူးပိုက်ရှင်းအောင်လာနေကြတော့ငတ်နေလို့ဘိုက်ပိန်ဖြစ်တွေးကြည့်ရင်ရင်းစရာကြီးဟုတ်လားဟုတ်တယ်ဗျဒါမဲ့ရင်းစရာကောင်းတဲ့ကျွန်တော်တို့ဘဝလေးကိုယောက်ျားလေးဟန်ဆောင်လာတဲ့ကောင်မလေးတရားကောင်ကိုဝင်ကြည့်အောင်ဝင်လာသေးတယ်ဗျာ Yes I love you အလူကြောင်းဟေးလူလေးတက်ခဲ့ရ
လာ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 မင်းတို့ရှိရအကူအညီတခုတောင်းကြလို့မင်းကငေါ့တာမပြောနဲ့တော့ရမမငါတို့ကစားနေတာမရှိဘူးအကျွေးဝယ်စားနေရတာကားငားမယ်ဆိုလို့ရတယ်အေးဟောင်မင်းကားငားမယ်ဆိုရင်တော့ဗျာနော်မင်းဓာတ်စီရင်ဖြစ်ပြရမှာနော်နှမဆိုလို့ရှိရင်မင်းကားဒီနေရာရွေးမှာမဟုတ်ဘူးကားငားမလို့မဟုတ်ပါဘူးကွာမနေ့ဖြန်ငါ့အာစီမင်္ဂလာဆောင်မှာမင်းတို့နေအောင်မီတို့မန်တို့လုပ်ပေးရမယ်ငါတို့ကမီတို့မန်တို့လုပ်ရမယ်ပတ်စံပေးမှာပါဒီကြားလေအကျွေးသွားစားလို့ရှိရင်ဒေါ်စင်းရက်ကလည်းစူပွားစူပွားလေကြာလို့ရှိရင်ဒီနေ့ရောက်မာလကဇန်ကြွလိုက်မယ်အဖေလည်းပါမဟုတ်ပါလေသမာဓိဝနှကောင်းနဲ့မြတ်များခဗျာအတွင်30ခဏမင်းအပြင်30ခဏမင်းအရန်30ခဏမင်းနဲ့ဂျောင်းမျိုးဂျောင်းများနေညက်နေတော့မင်းများတားတော်လေးတို့ကိုဒီတိုင်းကြည့်မနေကြပါနဲ့လို့နော်ကောင်းအော်တာလေးရအောင်မဆတော်မူပါကောင်းအော်တာမရရင်လူအော်တာလိုက်ရပါတော့မယ်လို့ရကြပါလိုက်မယ်ကွာအကောင်ဟိုမှာဆန်နီခေါ်နေတာဟာဆန်နီခေါ်လို့တော့ရအောင်လားပါရအောင်လားဟာဟဲ့ကောင်ဟဲ့ကောင်တွေ့ရမလားငါပါမပြီကွာဟာကျုပ်နဲ့တွေမလာပါဗျဘသူမမလာဆန်နီမလာသူကဖျားဖို့သွားမဲ့ဖွဲ့ရေဗျတော့စိတ်နဲ့တော့သမင်းဆိုင်မှာသမင်းစားနေလို့ကားရှာနေလို့ကျုပ်ကခေါ်လာဗျဟာဘာသာလဲတော့ဖျားဖို့သွားမယ်အေးလေကျောက်ခဏတော့ဆင်းပြလာမလားဗျာအာဖြစ်ပါလေဗျာဒီကအရင်ဝက်တည်တည်နေကြလေဟာဟာဘာဘုလေခိုင်နေလို့ဘာဖြစ်ဘူးဒီမှာမားတယ်ခင်ဗျားဝါတဲ့ခုခါလာလဲတက်လို့ရတယ်အကုန်တက်လို့ရတယ်လာလာလာဘာမှပြောမလဲတက်တက်သွားမယ်လာလာပါကဲကဲမှာပါလေခင်ဗျားအိတ်ပြီးလဲလို့ရတယ်ဘာမှမပူနဲ့ဟုတ်ကဲ့ကြောက်ပါကြောက်ပါတက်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 ဘာမှမပူမရောက်ဘူးဆွဲတော့
อ๋อมาเสร็จมาเสร็จเนี่ยมามาเลยกายจอกละกามามาเตะเล่นดิเนาะเราได้ปล่อยจ้าตัวมาบีบ้าจังเปียวล่ะญาติมาช่วยดิเนี่ยสอบดุษนามาล่ะอลอีดาลุลุซะวะดิเอ้ยดาမျိုးมาเนาะเด้เนาะมาๆช่วยดิเนาะไม่อยากดิไอ้จะไต่ไล่ดิล่ะกูว่าล่ะว่ายิมล่ะเอ้จောက်เสียกางชอบอ่ะครับเนี่ยอ๋อป่าวอะเมดามาทุทุซะซั่นนี่ล่ะซะเลยหลุပြောดาครับเนี่ยอ่ะปริศนาครับเนี่ยเจนเราดุริยากบ้าสิเนี่ยก้าเนี่ยอุ่นนานเนี่ยอะคูมาวันเสร็จป่ะครับเนี่ยอะกูว่าดีก้าอยู่เบยเยเจนเนี่ยเวเลยสรเอาติเปียสิครับเนี่ยโหดีกว่าครับเนี่ยကျွန်တော်ဖေကကားပေးသွားတဲ့အတွက်ဒီကားကြီးကိုကျွန်တော်အမှုရိုက်တာပါခင်ဗျာ။ဩအကိုဖေကတထိပ်ပေါ့။ဟုတ်ပါဘူး။အော်မဟုတ်ပါဘူးခင်ဗျာ။ကျွန်တော်ရဲ့ဦးလေးကဟိုပါလေလဲသမားပါခင်ဗျာ။လဲသမားတော့ရိုးလဲသမားမဟုတ်ဘူး။ရွာလုံးကျုပ်ကောက်စိတ်ပြိုင်ပွဲမှာရွှေတစိမ့်စုကိုထိတ်ထိတ်တန်တန်ရတဲ့လဲသမားပါခင်ဗျာ။ကျွန်တော်ရဲ့ဘာကြီးပေါ့ဒီမှာအခေါင်းငယ်မှာရှိရခင်ဗျာ။အဲကျွန်တော်အမျက်တလုံးနဲ့ချိန်ထားတာပြီးရိုက်သွားတော့ပြီးသေချာရိုက်သွား။ဩဟုတ်ကဲ့ဟုတ်ကဲ့ဒီလိုခင်ဗျာ။ဟိုကျွန်တော်ညီလေးပြောတာအားလုံးမှန်ပါတယ်ခင်ဗျာ။ကျွန်တော်တို့ကမချမ်းသာပါဘူးခင်ဗျာ။လေသဘာမျိုးရိုးစစ်စစ်ပါခင်ဗျာကျွန်တော်လိမ်မပြောပါဘူးခင်ဗျာကျွန်တော်ဖေရလေးရထားတဲ့စဘာလေးကိုမြို့တက်ရောက်မယ်ဆိုပြီးမြို့အလာမှာအဲ့ဒီဘိုက်ဘူးချက်ကြီးကားကြီးနဲ့တိုက်ပြီးကားကနေဆိုပြီးဆုံးသွားလို့အဲ့ဒီကားပိုင်ရှင်ကလေအဖေအတွက်ရောစရာမရှိလို့အဲ့ဒီကားကြီးကိုပြီးလို့ကျွန်တော်အမွေရထားတာပါကျွန်တော်လိမ်မပြောပါဘူးခင်ဗျာဩဒါဆိုရင်အဖေရဲ့အမွေအစ်စ်ပေါ့ဟုတ်ပါတယ်ခင်ဗျာညီလေးဟိုညီလေးလောက်လောက်လာမေမေညီလေးမေမေလာမေမေလာတိတိအေးဟုတ်ပြီညီလေးရဲ့နာမည်လေးတိပြရစီခင်ဗျကျွန်တော်မောင်လူကျော်ပါလူသားလုံးလေးဆိုင်မေးစာကြီးကမေပါပြနေလားမဟုတ်ချွေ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 မလို့ချွေမတော့ချွေမတော့ကျွန်တော်တဘောအဲ့မှာကောင်းမေမြန်ဦးကျော်ဟင်ရုပ်ရှင်ကားနဲ့တူပါလို့လူသားလုံးလေးစားတယ်အိုးညီလေးရဲ့ဘဝအေးပန်းနိုင်အဲ့ဒါလေးတိပြရစီခင်ဗျာကြည့်ပါလေကျွန်တော်တော်တော်မြင့်မှန်မှထားတာပါခင်ဗျာကျွန်တော်နိုင်ငံသားမှာကျွန်တော်ပကံစီးမယ်ပကံမဟုတ်ဘူးလေဆေးကြောင်နိုင်ငံသားမှာကျွန်တော်ဆေးကြောင်တက်မလို့ဆိုပြီးတော့ကျွန်တော်ရှိရလေးတွေစုပြီးမြို့တက်လာပြီးအခုဒီကောင်းမှနေတာအော်အဲ့ဒီချိန်ပါဗျာကျွန်တော်ရဲ့ passport ကိုလေကျွတ်ဒီကောင်းလည်းမရှိတဲ့ကျွတ်ဆုံးပြေရောက်ကကိုက်သွားတယ်ဦးဝေကိုကိုက်လာဦးဝေကိုခင်ဗျားရုပ်ကအဲ့ကျွတ်နဲ့တော်တော်စင်နေလို့ဗျာမစင်စားလားဗျာကိုရီးယားမင်းသားလျောင်ချင်းနဲ့တူတာမနေ့စပင်းအောင်ချလာတာဒဲနဲ့တူတာကျွတ်တိတ်တာကြာပြီကမေးနေမေးအော်အဲ့ဒါနဲ့ဟိုဒီကားပေါ်မှာအခုနေဖြစ်သွားတယ်ဗောဟုတ်တယ်ခင်ဗျားဒီကားပေါ်မှာအော်အဲ့ဒါဆိုရင်ဒီကားကိုအိမ်လောက်ပြီးနေကြတာဗောဟုတ်တယ်ခင်ဗျားအော်ကျွန်တော်ကြားဘူးတယ်ခင်ဗျားအဲ့တော့နိုင်ငံသားမှာကျွန်တော်တို့ကားကိုအိမ်လောက်ပြီးတော့နေတဲ့မိသားစုတွေရှိတယ်အဲ့ဒါဆိုရင်အခုတော့ညီကိုနဲ့က foreign style နဲ့ဒါဒီဇိုင်းနဲ့နေကြတာဗောခင်ဗျားကျွန်တော်တို့မှာနေစရာအိမ်မရှိတော့ဘူးမဟုတ်ဘူးလေကျွန်တော်ဖြေမယ်လေကျွန်တော်မေးနေရလေဥမ္မာမဟုတ်လေအိမ်မရှိတာငါလေလက်ကနေတာမင်းလေအိမ်နဲ့ပတ်သက်ရင်ငါဖြေရမှာလေဩအေးရတယ်ဒီပြေပြီးတော့ပါခင်ဗျာကျွန်တော်ဖေဆုံးသွားတော့အဖေရဲ့ကျွေးတွေအများကြီးချန်ရင်ခဲ့တယ်အဲ့ဒီကျွေးတွေကိုအိမ်နေလေတွေရောင်းပြီးဆက်လိုက်ရတော့နေစရာအိမ်မရှိတော့ဟောဒီကားပေါ်မှာနေတာပါခင်ဗျာအဲ့လိုဟိုဒီကားပေါ်မှာဟိုနေကြတယ်ဒီကားမှာအိတ်ကြတယ်စားကြတယ်သွားကြတယ်ဆိုတော့ဒီကားနဲ့ဟိုအကိုတို့ဘဝနဲ့တစ်ထက်တည်းဖြစ်နေဟုတ်တစ်ထက်တည်းပါဟုတ်တယ်နော်အဲတစ်ထက်တည်းဖြစ်နေတော့ဒီကားနဲ့သွားနေတဲ့တောက်လျှောက်မှာအကိုတို့ညီကိုနှစ်ယောက်နဲ့လीဒီကားနဲ့မှတ်မှတ်ရရအ
အမတ်တရအမတ်အဲအဲ့ဒါအဲ့ဒါထူးထူးဆန်းဆန်းလေးတွေရှင်ပြောပြပါလားဟလာလေကျွန်တော်ပြောမလို့ဖြစ်နေရလေကျွန်တော်ပြောမယ်ဩကျွန်တော်မမရရထူးထူးဆန်းဆန်းလေးတွေရှင်အဲကျွန်တော်ပြောမယ်ဩသဒိုးသားကသဒိုးသမီးကိုသွားတောင်းတဲ့အဖြစ်ဖြစ်အဲ့ကြီးရတယ်ဟိုအဲ့ဒီအကြောင်းကဒီလိုရှိပါတယ်ခင်ဗျတနစ်မှာဒီအိလာဒီနေနေလေဒီအိလာလို့ဟုတ်တယ်ဟုတ်တယ်အဲ့ဒါလာကလေးကကျွန်တော်တို့ရဲ့ဘဝကျွန်တော်တို့ရဲ့ကဘာလေးပါဗျာ။အော်ပိုလီရှောက်ပြောနေတယ်။ငါကျွေးမရလို့ကတော့နင်တို့ဘဝပြက်စီးပြီဒါမှ။ဟာနင်တို့ကကျွေးလို့။အိုးအတူကတသိန်းအရင်းအ800။ဒါရန်ရှော့ပေးတာကဥဒီလုံကြီး။သူတို့ချီထားတာသုံးနဲ့သုံးကိုကြားနေပြီ။မစိန်နဲ့စိတ်ဆိုးမယ်ဆိုရင်ဆိုးစရာပဲ။ပြောလိုက်စမ်းပါ။မင်းတို့တိကျကြဘယ်နေ့ပြေးမယ်ဆိုရဲ့တိကျပြောလိကွာ။အဲ့ဒါအကောင်းဆုံးပဲ။ကြက်ပြောဘယ်နေ့ပဲရပေးမှလဲ။အဲဖေဖော်ဝါရီလ30ရက်နေ့ကိုနောက်ဆုံးတိုင်းအပြေးပေးမယ်။အတော်အရေးကိုဆက်မယ်။ဟုတ်ပြီ။ဟာလေသာမျိုးမှာတဲ့။ဒါကိုမပေးနိုင်။ဟာအဲ့ဒီနေ့ကျမှမပေးနိုင်ရင်ဟာဒီကာကြီးအပြင်လေဟာဒီဦးဒီတော်ကြီးပါအပိုင်သိမ်းသွားလိုက်တော့။ဘာလို့လဲ။ငါကြည့်လို့ဘာကတော့တိုက်ရမှာလဲ။မဆိုးပါဘူး။ဘာပြောလဲ။ဘာပြောလဲ။ဘာပြောလဲ။အတိအကျရက်ပေးပြီဆိုရင်မဆိုးပါဘူးလို့တောင်းပြောတာပါ။ဟုတ်တယ်ဟုတ်တယ်။ပြီးရောဒီမှာနင်တို့တွေယောက်ျားတွေနော်။ယောက်ျားကတိတီးပါစေ။ဦးဒီလုံးလဲတတ်သိရှိတယ်။အဲ့ဒီနေ့ကျရင်နင်တို့ပေးကိုပေးရမယ်။ပေးမယ်။ဒီကြားထဲမှာတော့စောင့်ဆိုင်ကအဖြစ်ငါရဲ့ထမင်းဆိုင်ကိုတပတ်တီတီအယောင်ပြင့်တွေလုံမဲ့နင်းတို့မြောက်ကငါ့ကိုကူညီရမယ်။ဘာဘာလုပ်ရမှာလဲ။ပကန်ဆေးပေးရမှာ။ဟိုစပွဲထိုးရမှာလား။အပေါ့အငံကြီးပေးရမှာ။ကိုရီးယားကားတွေရလို့လေ။ဟောဒီကားပေါ်မှာထမင်းဆိုင်တင်ပြီးတော့ငါရှောက်ရောင်းမယ်။နင်းတို့မြောက်လုံးကပကန်လဲဆေးပေးရမယ်။ကြမ်းလဲတိုက်ပေးရမယ်။စပွဲလဲထိုးပေးရမယ်။အပေါ့အငံလဲမြီးပေးရမယ်။အေးနောက်တစ်ခုကြံသေးတယ်။စီဘောကနင်းတို့ဆိုက်ရမှာ။ဒါပဲသွားမယ်။အဲ့ဒါမလုပ်နဲ့လေ။Lava lava di masame, lava lava di mawame, lava lava te aujaune. Uma chong ma pila sao me me su la, wan de long gao yin gao ma khe bu su la. Zhan mo shi bi xi ji de tin dou ye wan bai che tan shen le sa ya da so ha na ni che bo. Di ma a kaung so, ta me hin rui jwa ba bi, sa me so, yao bi bi, yao bi bi. Lava lava di masame.Lava lava di ma wame, lava lava te am jaune, lava lava shale wame. Choche panga sa kha chai da gu sa, de myo pi de myo ma yo de ya da. Chama yi ne nyi de sa bwe ya. Che kha le ne shale twa ma tei cha le sia. Lava lava di masame, lava lava di ma wame. Sele me chi bu no, him yo song ba to. Ba chi ka on sa.
5G bao thao xa chạy tà lao xa chạy tà lao xì lệnh nghi xin nào lì bè cao mà đi lệnh nghi lì bè áp bì lại chuyết tì kèn dù trong mẹ đi lava lava chi ma sa mê lava lava chi ma wa mê lava lava ta ong xiao mê lava lava xa mê qua mê Dama be madama be ne ngan ne mya ne nga ma twei twoe shi ye no jamma ye jamma ye free free shin lava lava ji ma sa me lava lava ji ma wa me lava lava ja au chao me lava lava sha le twa me lava lava ji ma sa me lava lava ji ma wa me Lava lava da on show me Lava lava shall it go me ก้าบอมาซูซูเตยอกเถงาซีซาสกาเปียวหิงก้าวมะล่ะซีซาสกาอะหิงเปียวดาเถอะหิงแฟ่นั้นไลปี้รอมาซีซาสกาเปียวเมดามาตูยินนี่คงปี้งอกตะคาเดอะผีเป้หิงเป้ตวามาอะอติอะเตออะเตอลงงานซะเม鸡蛋鸡蛋你你弄哪里了啊好给好给你我没好吧我好好吧我不理鸡蛋我老了不了这米了嘛没好吧我的拉不了留用你的地让你的啊买那个人没老吧好用你的地的没老塞住住呗啊把他买那个没老的多老啊没好吧没没地方你把他打电你了你们地都没了我怕你屁你家来了把这么你也够包嗯好好喷男的他们进来哭好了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 好你要拿住嘛我拿没有钱的好了好的爸好的好的好的妈提给上我楼啊没钱的不能我人不了那么看不了不要一我就你还提给你拿的我提了要说我们的人生嘛不能我买呢你这些这个我买呢我买呢我就能够再提别别吧就能够把路买我就能够把路买我把我的路路买呢你路路路路路都买用的谁那就啊你看啊嘛啦见那样嘛啦没见那样不会哦没买那见那点地，就那路跑路不一样了，就到我们那边来了，喏，喏，也是跟我们对门的。我这个真是太难不不顺了嘞，我见那奥尼那路不一样，没顺了，搞不好。但古罗西，喏，我见那奥路不不顺耶，哈，你那古，对吧？我塞嘛，拉古罗不耶，哎，对，你那个，明天再去。好的。啥话啊？拉古罗不罗啊？古罗我真的拿不比耶，喏，哎呦，我最近是不稀有。哎呦，你那对他们那个，我不要没注意这两个，太保密，马来着。别啊，哈，这老对吧？太保密了。大哥，啊，这老板哪没？大哥，大哥，这戴比的，戴比戴比，戴就是出来了没呢？出出出，行啊，到底了嘞？把武器那个我先给弄。我的呀，哪里弄？家里。我先把那个路家的毛的对了，毛的毛的。说吧，讲吧，嗯，讲嘛你就对了。好的好的，俺你啊你，没有讲嘛你一般就分他啦，没古龙你啊滴滴哩说，讲嘛你就别分到讲嘛喏。把你笑了。没啊嘞，三六没有人保不出来。毛不嘞，保没出比他们有几来，就讲嘛你就对了嘛。啊，我睡不了了呀，都闹着呗。就那把给他没买来住啊嘛嘞，就那有家试试，没有那忙一边来嘛，拉拉拉什么拉？我弄个大东西，我把塞包包里面，我弄个你扛他来嘛，他来嘛，都他来他来。我要我要，喏，他他他倒下来，他倒下来。哎哎哎，没有你搬出来给我嘛。提不灵哦，没那俺嘞，你要住倒没？七楼住倒嘛喏，罗嘞。啊，不倒吧，别，就那马子一边倒了。哦，我塞包一把嘛，我嘞。嗯。都话家路里么路，那个家呗。哎，那个家家，妈妈是标不来嘞。到时那就妈比判哪来的路，不路你嘞。嗯，大林说吧，讲哪呗。哎，查理，没把还笑多呢，查理。到时那只家伙，我打起你有没？
ဒါကြောက်တတ်တာပဲ။သွားပြီဗျသွားပြီ။အေးပါကွာအေးပါကွာ။ဟာ။ဒါကမဲကောင်မာလေးကိုဖဲ့ရတာဘလို့နေလဲ။မဆူပါဘူး။မဆူပါဘူး။ငါလိုရင်မင်းပါဇက်တဲ့ရောက်သွားပြီ။ဘာကြီးလာပြောနေရလဲ။စကလုံးနေမင်းပါဇက်တဲ့ရောက်သွားပြီလို့။ငါမြင်လိုက်ပါတယ်။အဲ့ဒီမင်းရဲ့ဘာထဲကိုလေ။ငါတို့ဘိုက်ဘူးကကြီးဂျိုင်းပေါ်တဲ့လမ်းမှာမောင်းတော့တုံးဖုံးနေ။အေးဗျာကျွန်တော်ရေခုန်တန်လေးရလေကျွန်တော်ကာကြီးဂီယာနန်ပြုတ်သွားသလိုပဲထိမ့်မရတော့ဘူးဗျာဝေအောင်လိုက်တော့ဟင်ဘာလို့လဲတပင်ကိုတပင်ကိုเยเลပြမယ်เนาะအားလုံးသေချာကြည့်မယ်เนาะသေချာနေနေလေးကြည့်ပေးပါအရင်ကောင်းနဲ့ပြတ်ကွက်တစ်ခုပြဟုတ်ပြီเนาะအားလုံးလည်းကောင်းတည်းကြည့်ကြည့်ဟုတ်ပြီအရင်ကမေးတာတင်ထားတယ်အားလုံးလည်းပေါ်ကြည့်လိုက်အောင်เนาะခဏလေးဟုတ်ပါပထမအရစ်အနေနဲ့ဆယ်ရငါးသိန်းလာပေးပါရဲတိုင်ပဲဆိုရင်တော့အလောင်းပဲပြန်ရမယ်ပတ်စံအစင်းသိပြင်ထားပါနေရာရဲ့အချိန်ရဲ့ထပ်ပြီးတော့အကြောင်းကြားမယ်ဘုံဘိုးလုံးဟာဟာဟာဇာနီဟာဟာမေရောကြည့်ရဲ့ဟာတော့အေးဝရီပါလာပြီဘောဘောပြားတဲ့တက်ကောင်းငါပတ်တာဘုံဘိုးလုံးမနဲ့နားလေးနေလားအေးဘောဘောတော့ဟာအော်တိတ်စားပါပါမင်းအတန်ပြင်းနေအော်မငူပါနဲ့ကွာစိတ်ညစ်ရကြတယ်မင်းကတမောက်ကွာငါတောင်းမှန်ပါလေဒီမိုးလုံးဆိုတဲ့ကောင်တောင်းတဲ့ပတ်စံငါမပေးဘူးကွာအဓိကဒီကောင်ဖမ်းမိလို့ပဲကွာရဲစခန်းကိုဖုန်းဆက်ပြီးတော့ဒီကောင်ဖမ်းခိုင်းမယ်ကိုချက်ချင်းကိုဖုန်းဆက်မယ်ဟာကိုကြီးရဲစခန်းကဖုန်းမဆက်ပါနဲ့ကိုကြီးကစတိတခါရောက်ပါကောမိုးလုံးတောင်းတဲ့ပတ်စံပေးလိုက်စမ်းပါကိုင်းပေးနိုင်ဘူးလားပတ်မိပေးလိုက်မယ်ဟဲ့နင်ပေးအောင်နင်မှာပတ်စံရှိလို့လားမရှိဘူးဒါမှမဟုတ်ရောက်အောင်ရှာဆန်နီယာကျွန်တော်ရဲ့နှလုံးသားကျွန်တော်ကဘာကျွန်တော်ရဲ့အနာကတ်ကျွန်တော်ဘဝကြီးခိုးရပေးစားမယ်အသက်တွေပေးစားမယ်ခန္ဓာကိုယ်လုံးပေးစားပြင်မယ်ကြောက်ကတ်တွေရောက်မယ်ဥတွေရောက်မယ်အသေးတွေရောက်မယ်နှလုံးတွေရောက်စားပြင်မယ်ဥမာကြီးရောက်မယ်ဥတွေရောက်မယ်ပုံရောက်ချပလိုက်ပါဘောကိုကျွန်တော်တခုမေးမယ်ကျွန်တော်ခန္ဓာကိုယ်တခုလုံးဘယ်လိုလုပ်ရှိတယ်လို့တန်ဖို့ဖြတ်ပြစားတပြားမှမတန်ဘူးနော်မင်းခန္ဓာကိုယ်တစ်ခုလုံးမှာပေါ်တယ်အပြည့်ပဲ။တွားရောက်ဆိုင်တပြားမှမရတဲ့ပြည့်။ဟိုကတရားဆွဲလိုက်လို့ထောင်းအောင်ကြောက်အောင်ပဲ။ဘာလို့လာပြောနေမှာမသိဘူး။ဒီကောင်တောင်းတဲ့ပတ်စံမပေး။ငါသမီးလေးတုတ်ခရောက်အောင်နေလေ။ငါပေးမယ်။ငါပေးမယ်။ငါတော့ပေးမယ်။ငါပဲသွားပေးစမ်းမလို့အရန်အန်ရကြီးတယ်။အကိုရစ်စမမသွားနဲ့။ပန့်ပြီးသွားပေးနိုင်မယ်။အကိစ္စပန့်ပြီးရှင်းလိုက်။မင်းကပတ်စံပေးထားမယ်။အမတော့ပြီးတာတော့ဟုတ်ပါကျွန်တော်ကအဲ့မိုးလုံးရဲ့တွေ့ရင်ကျွန်တော်ကအသားလင်းဖြစ်သွားမှာဟမ်တခြားမစင်စားနဲ့အရာရဲ့ဆက်တယ်ကောသူ့နာမည်လေးပဲပြောင်းပြန်လာကြည့်စမ်းမိုးလုံးလုံးဘာမှမသိပါဘူးမယ်ခဏလေးပြောနေစမ်းပါနဲ့နင်ကလည်းတွားပေးလိုက်စမ်းပါမဘာမှစင်စားမနေနဲ့အတွေ့လည်းမမှားနဲ့နင်ကခုလိုဖြစ်သွားတာပဲခက်ကောင်းကောင်းတော့မနင်အပ္ပစံတွားပေးလို့ရှင်နင်အမှတ်ရမှာငါတို့စနားရီလည်းပြည့်မယ်စိတ်ကူးမလွဲနဲ့သွားပေးလိုက်မကြောက်နဲ့တော့ငါအိမ်မှာရှိတယ်ကြာသွားမောင်ရေမင်းစီကိုပန့်ပေးလာအင်းငယ်မြဖောက်ပလိုက်နော်ဖြစ်တယ်နော်ဟာဖြစ်တာဟောနေသိတာနော်သိတာရောမသိတာမသိတာဘူးသိတာဘူးမသိတာတော့လာမလို့နော်သိတာပါလေဒါ
တို့ကရုပ်ရှင်ထဲမှာတစ်သလုံးဂျမ်းပေါက်စားလာတာကြာတစ်ခါမှမလွဲပြရဘူးဟုတ်စိတ်ချမယ်နော်ဟာစိတ်ချစိတ်ချညမပုံညမပုံကောင်းတယ်ချိန်တိကြပါပဲ။ဘုံမိုးလုံးကအဲ့လိုချိန်တိကြမှကြိုက်တာကွာ။ဟုတ်ကဲ့။ပတ်စံနေရော။ပြေးပါ။ပတ်ပတ်ထိုက်ကဲ။ပတ်ပါလေ။ပေး။ဘုံကတားလေး။ဟိုပတ်စံမယူခင်ပါလေ။ဆန်လီနဲ့တစ်ဆက်ခန်းကတူပြပြပါလိုက်ရင်။ရှာချင်းနဲ့။ဒုတိယချိန်ပတ်စံအချိန်ရပြီးမှပြန်လွတ်ပေးနိုင်မယ်။တကယ်ပြောတာနော်။ဟိုမင်းမသက်စာလူမာကတီ။ဒီမှာနော်။ဟဲ့ပါ။အမရှိကတိမတီလို့တရားလောက်စားနေရကွာနားလဲလားဟုတ်ဟုတ်ဟိုကလေဆန်လီမရှိကျွန်တော်ငွေတော့ဆန်လီကကျွန်တော်ဘဝကဆန်လီကကျွန်တော်အတန်လုံးဆန်လီကကျွန်တော်ဆန်လီလုံးကျွန်တော်အတန်လုံးတင်းဖို့ကျွန်တော်ရဲ့ဥမာကြီးကျွန်တော်ရဲ့ဥသိကျွန်တော်ရဲ့ဆန်လီမရှိကျွန်တော်ဘဝကြီးတင်သွားတယ်လို့ပါပဲဗျာဇေယအစ်စ်လာလောက်ပြန်စရဲလို့ကျွန်တော်တခါဘူးဘဝဇေယကမလေးကိုတစ်ခါလည်းပြန်လို့လိုက်ပါလားဆရာ။ဘာသာ။မင်းကဒီလိုယူချောင်ဘူးချောင်နဲ့ချစ်ချောင်ပြောတဲ့အကောင်ပနာတယ်။ဟာလေးသာလည်းတော့ပါဆရာ။လေးသာလည်း။ဟာဟာဟာ။ဟေးဒီလိုအယူကိုလေးစားရင်မင်းကငါအစ်စ်ပဲရမယ်။ဘာ။ဘာ။ဘယ်မှာလဲ။ဘယ်မှာပြောနေရ။ชาเย็นก็เลยเหลเจ้าหอดเหลเจ้าก็นี่อากองอากองก็นี่อูไอ้จ้าตอบพี่หอดก้าวเนี่ยสุดแล้วก้าวเนี่ยเปล่าไล่ตอดนี่หลบนี่โน่เนี่ยอย่าตาโหว่ะนี่ชาบยาเล่เนี่ยมาซวยอืมโน่อ่ะชาบยามาซวยโปรเฟสชั่นเนี่ยอย่าตาเอ้หอดสายตาพ่วยซาเลยอ่ะฮะหอดพี่เด้อเค้าเนี่ยก็บอกว่าฉันอ้าแตกตัวแล้วเนี่ยทีนี้เนี่ยฉันก็อ่ะจะพี่ไปพ่นความซินซาดิหือจานนี่หลบพี่ตะเบยไอ้คนเนี่ยสอลีนแน่พ่นลงไม่อยากูด่าๆไม่ไหวลูกเด้อ้ากูใส่บ่ล่ะจ้ะเดี๋ยวมาเวยี้จี้ไปไปไปอ้าซันนี่เจมี่โทรมาเหรอแกมี่รู้บ่บ่ะฮะซันนี่รู้ว่าเลิกเปลี่ยนมิกายันนี่ตะเบยเนี่ยสึกะลงหนูกันดาอีมะแห่แหละดิกายันตะเบยเนี่ยสอล่ะไอ้อ่ะใส่บ่หมู่บายเอาบ่ดิขนาดเนี่ยเดี๋ยวมาซันนี่ตะเบยใส่พ่นเนี่ยสอลวยดาหมอบ่เนาะเนียหลูเด้ลูหลูเด้กุ้งนี่มาเลยหลูเด้ငါတို့ကမကားတစ်ဖက်နဲ့ဆိုတော့မင်းတို့လုံးမပေးနိုင်ဘူး။အော်လဲ့နေတာကွာပြည်ပြောင်းနေမှာကူညီပြီးတော့လုံးမပေးနိုင်ဘူးမအားဘူးဒါကိုပြောတာဟုတ်တယ်။အဲ့အတွက်မပူဆမ်းပါနဲ့ဗျာ။ဒါမှတစ်ချက်ခေါက်နှစ်ချက်ပြက်စီရမယ်။ခမားတို့ကောင်ဆွဲနေတော့ဟာကားမဆွဲလို့ဖြစ်မလား။ကားမဆွဲလို့ဖြစ်လေ။ထမင်းတွေတူတူပုံပြီးငတ်သွားမှာပေါ့။ဟုတ်တယ်အခုတော့မှငတ်တယ်လည်းမဆတ်အပ်တယ်လည်း။အဲ့အတွက်လုံးဝပူစရာမရှိဘူး။ခမားတို့ကောင်ကျွန်တော်နေ့တိုင်းအတွက်အော်ဒါယူလိုက်မယ်။ဒီမှာလက်ဖေးတိုင်းဖွင့်မယ်ဘလို့လဲမစိုးပါအခုဒါဆိုတော့ကောင်းပါတယ်အက
ကိုတို့ပတ်စံပေးပြီးကူညီရင်လက်မခံပါဆိုလို့ခုလိုစီစဉ်ရတာပါအကိုတို့ဆန်နီပေါ်ကူညီဆောက်ရှောက်ခဲ့တာတွေအတွက်ဆန်နီကလည်းတတ်နိုင်သလောက်ပြန်ပြီးကျေးဇူးဆက်တာပါခမရတို့ကကျုပ်ဆိုင်မှာဝင်ကူလုပ်ပေးခမရတို့ဝါရီအတွက်ကျောက်တောင်ဝင်ပဲဝါရီရပြီဒီမှာတင်ပြီးရပြီဘာမှမဟုတ်ပါဘူးခင်ဝမ်းသာကြီးတယ်အဲ့လိုပြောမယ်လို့မင်းထင်နေသလားဟာမဟုတ်လားဒီနေရာကကတ်ကတ်နေနေဒီမရောက်မှဥပဒေထုတ်တာနားမလဲအဲ့လိုလည်းမလုပ်ပါနဲ့ဗျာဒီနေရာမှာဈေးရောက်လို့မရဘူးကွာဒီနေရာကဈေးမရောက်ပါဘူးလားမရောက်ပါဘူးအဲ့ဒါဆိုရင်ရောင်းရတဲ့နေရာကိုရွှေ့ရောက်မယ်နော်တက်တာတော့မေးတယ်တက်တာပြီဗျာဟာသွားလို့ပဲဖြစ်မလဲကွာမင်းတို့လာဖမ်းတာအလကားမဟုတ်ဘူးကွာဈေးမရောက်တဲ့နေရာဈေးရောက်လို့လာဖမ်းတာဟုတ်ရုံရုံလိုက်ခဲ့ဒါလည်းရုံလိုက်ရမယ်အဲ့ဒါဆိုရင်ကျွန်တော်တို့ကားတွန်းပေးပါလားကားနှိုးမရလို့ဟေးတွန်းပေးမယ်ဟေးအောင်လေသွားကားသွားတွန်းလာကွာရုံလို့လိုက်ခဲ့မယ်ဟိုပစ္စည်းတွေတော့မသိနေဘူးမသိလို့မရဘူးအဲ့ဒါငါပေးမင်းပြရတယ်ငါပေးဟုတ်ပဲဟုတ်ပဲဘလို့လောက်တာလဲကွာမနိုင်မနေနဲ့ဆိုတော့ရေမနိုင်မနေဟာထုတ်ခါပဲကွာဘူးပုံမီတော့ပါတယ်နော်ဟေးဟေးဟဲ့ပစ္စည်းတွေကပစ္စည်းတွေကတော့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 အားနဲ့အားနဲ့တော့တာအားနဲ့တော့ရေနော်အားနဲ့အားနဲ့ဆောက်တော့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 ဒီလိုပါပဲဟာရှင်းနောက်ရေးတောင်ရေးမြောက်ရေးနော်လောကီရေးလောကုတ်တရားရေးစီးပွားရေးလူမှုရေးပါစုံပြီးတော့မင်းကလည်းရှင်းလာခမရတို့ကြီးကစိတ်ညစ်နေတဲ့ပုံပဲဗျာလက်ဖက်ဆိုင်ပြတ်သွားတာဘာရေးလဲတခြားအဆင်ပြေမဲ့ကိစ္စရအများကြီးရှိသေးတာပဲညက်တွေကပြင်ရင်နဲ့တည်တယ်လို့လူတွေကကြင်ရင်နဲ့တည်တယ်တဲ့လူကြင်ရင်ထရံတော့တွားကြထိုးရန်ဖြစ်သေးတာပဲလေဗျာဘာစိတ်ညစ်ချင်ရှိလဲအစ်စိတ်ဟုတ်ပါတယ်ဆန်နီလိုခြာတိတ်လေးရအောင်ဘောဟောပျော်ပျော်ကြီးရင်ဆိုင်နိုင်သေးတာပဲကိုဘောတို့လိုယောက်ျားချင်းမာကြီးကဘာလို့စိတ်လက်ကြနေကြလဲကိုဘောဘာမှစိတ်လက်မကြနဲ့နော်ကျူးကျူးတို့ပြောလဲဟုတ်ပါတယ်ဒါမဲ့ကိုဘောကလေလူသားကြီးတာသေးသေးလေးဘာလာပြောနေလဲအသေးအသေးငယ်လေးကွာလေခက်တက်ပြောပါလားအသေးအသေးကငယ်ဝေမကောက်လေအသေးကနူးနူးလေရင်ကိုကြီးမပဲကိုကြီးကမာတော့ဝင်နေတူရဲ့ဟမ်呀丹尼哦沒有嘛沒寫寫把沒沒了嘞哦讀了寫嘛沒沒進步嘞奧西沒啊啦啊誒好不要比沒沒到沒到沒到到你啦啊到你嗯郭西媽咪等到媽祖愛看喏等到變了了媽祖滅哪裡你也呢快沒了不沒滅了老比ကောင်းပါဦးလောက်ပြီးသွားမှပြင်သွားတာမဟုတ်လှည့်ချောင်းနေသေးတယ်အဆန်နီလေးရလေဘာလို့မှလည်းမသိဘူးဒီကဲဘီယုတ်ဒုက္ခပေါ်တော့ဘီယုတ်ဒုက္ခလို့မထင်ပါဘူးညာနဲ့မအောင်လို့ပဲဖြစ်နေဟာညာနဲ့မအောင်လို့ဟာပြည်ကြီးတော့ပေါ်သွားမှာဗျာကျွန်မနာမည်ဆန်နီလုံးလေးပါနဲ့ဆန်ကြာမင်းယောက်ျားလေးမဟုတ်ဘူးဆိုတာငါတော့သိတယ်ဇူရှာအရင်တော့ဖြစ်ဖြစ်ခဲ့တဲ့အဖြစ်အပျက်တွေနဲ့ပတ်သက်ပြီးဟို
ပိုးနားလေးနားလေးပြီးတော့ခွင်လဲခွင်လို့ပြီးတော့နော်ဟုတ်ပိုးဟာလေဇူးပိုးဟာလေဇူးဇူးကိုင်းမလားကောင်းပါလေဇူးဇူးနဲ့ညံ့နေပြီညံ့မယ်မလို့လိုက်တော့ပေါ့တယ်ညီလေးကြွရေခေပိုးဟာလေဇူးဇူးတင်စားနဲ့နောက်ရင်အောင်ပြုခဲ့ရလေ။တင်စားကပြပြကိုအမှုခံခဲ့ရပေါ့။ဒါမဲ့ပြပြကစန်နီနောင်ရီအတွက်သူပိုင်ဆိုင်တဲ့ပစ္စည်းတွေအားလုံးစာချုပ်စာရင်းနဲ့လွှဲခဲ့တယ်။အဲ့အရာကိုမသိဘဲနဲ့ဒေါ်တင်စားပြပြကိုလက်ထပ်ခဲ့ရ။အခုနောက်ပိုင်းမှာအဲ့ကိစ္စတွေတည်သွားတော့ဒေါ်တင်စားသူ့မောင်ပန်းပင်နဲ့ပေးစားဖို့ပြန်တော့တာပဲ။အော်ဒါဆိုရင်ဆန်ဒီရဲ့အမွေတွေကိုလိုချင်လို့နေမှာပေါ့။ဟိုဆန်ဒီရဲ့အဖေကရောအဲ့ပန့်ပေဆိုတာနဲ့သဘောတူလာမယ်လား။ဖေဖေကလေအဲ့ဒေါ်တင်စာပြောတဲ့စကားတိုင်းကိုမငင်းရဲခဲ့ဘူး။ဆန်ဒီရဲ့ဖေဖေကိုနားမလည်နိုင်တော့ဘူး။ဖေဖေဘာလို့အဲ့လိုစိတ်တွေပြောင်းသွားလဲစဉ်းစားလို့ကိုမရတာ။ဆန်ဒီကလည်းဆန်ဒီမချစ်တဲ့လူနဲ့လက်မထက်ချင်ဘူး။လက်လည်းမထက်နိုင်ဘူး။အဲ့ဒါကြောင့်အရေးစုံပြီးထွက်ပြေးလာတာ။ဆွေမျိုးတွေရှိတဲ့နေရာကိုထွက်ပြေးနေတဲ့တစ်ချိန်မဟုတ်တစ်ချိန်မိမှာပဲလေ။အဲကြောင့်ဘယ်ဆွေမျိုးမှမရှိတဲ့နေရာကိုဆန်နီထွက်ပြေးလာခဲ့တာ။ဆန်နီမှာတောစရာနေစရာမရှိလို့ကိုလူကျော်တို့ကဘာမှတက်အိမ်နဲ့ကိုလူကျော်တို့နဲ့ဆက်ခင်ခဲ့ရပဲ။ဆန်နီအကြောင်းကိုမသိခင်နေရာဆန်နီမှာအခက်အခဲတစ်ခုခုရှိနေလိမ့်မယ်ဆိုတာကိုသိနေခဲ့ပါတယ်ဆန်နီ။ဟောအဲအကြောင်းမလို့လဲဆန်နီကိုကိုညီမလေးအရင်တယောက်လို့ကိုကြီးဆောင်ရှောက်ခဲ့တာပေါ့ဆန်နီကိုလူကျော်တို့စိတ်ရင်ကိုနားလဲပါတယ်အဲဒါကြောင့်မလို့လဲကိုတို့ခင်ခဲ့တာအားကိုးခဲ့တာပေါ့အားကိုးလို့ရပါတယ်ဆန်နီရယ်ဆန်နီဘဝမှာရှစ်ဆက်ပြီးတော့ဘလို့အခက်ခဲမျိုးပဲရှိရှိဆန်နီရှိရနေရတည်ပေးမယ်နော်ဆန်နီဘာမှအားမငယ်နဲ့မရှိဘူးဘာကိစ္စရှိလို့လဲကားငါမလို့ဟမ်ကားငါမလို့အော်ဟုတ်ကဲ့ကဲ့သူလက်ပိတ်ဆိုင်သွားတင်တယ်ကျွန်တော်သွားခေါ်တယ်မဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးအချိန်မရတော့ဘူးဘယ်နည်းစရာခေါ်ရလဲဒီနေ့ဒီနေ့ဒီချိန်ဒီဆက်ကမှာဒီနေ့ဟာရထားတဲ့ကားနဲ့အိမ်ပြောင်းရင်ဘောကပါပြောင်းမယ်တဲ့အချိန်မရဒီနေ့ခါတော့ဟာပါမယ်အေးမငါးပါနဲ့မငါးပါနဲ့ဟုတ်လို့ဟုတ်ကျွန်တော်မမဖို့ပဲဖြစ်လားဟုတ်အမမမေအဖြစ်ရေရေကဘဝကြောင့်မို့ရေးကြည့်ရေပြောင်းမယ်ပဲပြောင်းမယ်ဆင်းရဲနေတာပြောင်းမယ်တက်ကုန်တယ်ဟာဟာဒီနေ့ဘာမှမဟုတ်ပWe'll be right back.
မကားပလိုက်မပြီးဘူးဆိုတာမသိဘူးလားမဘာလို့တက်မလာလဲတော်သေးရမသိတော့မလို့အစ်ဒီပြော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 မှန်လိုက်တဲ့ပဲစရာမှန်လိုက်တဲ့ပဲစရာအမလေးတက်မလို့လိုင်စင်မပါဘဲနဲ့ဘောကပြောင်းတော့မလို့ဆန်နေလို့မဟုတ်ပါနဲ့ဆန်နေစေတနာနဲ့ဆန်နေကလူတော်ပတ်ဆိုင်တာတည်းရောဒီပါစနီရဲ့ကောစနီကူပြတော့မှာဆိုလို့စိုးရိမ်လို့ပြောမိတာပါစနီရဲ့စနီမကုန်ရတော့နော်ဟာကျတော့ပါလားအားချက်ပြီဟာမင်းတို့လဖဲတိုင်းပြုတ်သွားလို့စားရတော့ခရမ်းရှိပါမလားလို့ငါပူနေတာကိုယ့်ကိုချက်ပြုတ်စားနေတာနင်မွေးလိုက်တယ်ဘာလို့ချက်စားနေအာစာဝါရီကဟုတ်စာဝါရီကစာဝါရီကဟိလို့မရှိဘူးလေကွာယူရယာဟင်းအဲ့လိုပါမင်းရလေယူရယာတုံရန်ဟင်းချို့ချင်းချင်းငန်းငန်းဆက်ဆက်ချင်းငန်းဆက်ဗျာအေးကောင်းပြီကဲအဲ့တုံရန်ဟင်းချို့ဦးညံ့နေစားတော့ထားလိုက်တော့မနဲ့စားပါသွားစားရမှာဦးလေဟဲ့လေချစ်တီတမန်သွားစားမယ်ဘာတို့ကြွေးမလဲငါကြွေးမယ်ငါကြွေးမယ်ဟာတခေလာအေးဟာဒီကောင်းနေကောင်းနေဒီကောင်းနေဒီနေကောင်းနေအစီအစဉ်ရှိသေးတယ်ဟာထောင်းမလားဟာဒီမင်းတို့ကောအော်ဒါငားမဲ့လူနဲ့မတွေ့ချင်ဘူးလားဟာဦးလေးကလေဒီမှာအော်ဒါများလို့စိတ်ညစ်ပြီးတော့မဖြစ်တဲ့လူလေးချက်ပြုတ်စားနေရတာတွေ့ချင်အော်ဒါလေတွေ့ငားဖို့လိုက်တွေ့ရမယ်ဆိုတွေ့မယ်ရာတွေ့မယ်ငားမိတ်ဆွေရဲ့သားလေးရပ်ပါလေသူတို့ကမင်းတို့ကောငားပြီးတော့ဘီဒီဒီရိုက်ချင်လို့တယ်ရပါလေဟုတ်တယ်ဟာရပါလေဆိုကောင်းအကောင်းစားနေနဲ့မှရိုက်တာကျွန်တော်တို့ကလည်းဖြစ်ပါမလားဦးလေဟုတ်သားပဲဦးလေရပါဆိုဒီခေတ်ကြမှာပေါ်တာလေဒီခေတ်ပေါ်တဲ့ကားတွေလည်းရိုက်မှာပေါ့ဒီစင်တွေကတည်းကကြီးတယ်ဘယ်သူရိုက်မှာလဲသူ့လိုသချင်းနဲ့မင်းတို့ကားနဲ့မှကွက်တီတယ်ဗျာဘာသချင်းမို့လို့လဲ39ဘိုက်ပူတဲ့ထိုးကျင်နေတာဟောမခမရအသုံးမကျတဲ့အမြင်ကျုပ်ကထိုးကျင်နေတယ်ဗျဟုတ်လားဒီမှာကျုပ်ဆိုတဲ့ကောင်ကလေခမရထိုးတာကိုငိန်ခံနေမဲ့ကောင်မဟုတ်ဘူးနော်ခမရထိုးခဲ့တဲ့ကောင်လေလို့အမလေးရှင်းဆိုပြီးအုံငုံနေမဲ့ကောင်မဟုတ်ဘူးမင်းကလောက်ပြီမင်းဘလို့អော်လဲဆိုတော့ငါကြားကျင်တယ်ငါထိုးအောင်မနော်ဟာထိုးလိုက်ကြမှာခမရထိုးလိုက်ကြမှာအမလေးပြခမရကျုပ်ကိုတကယ်ထိုးတယ်ငါမညာဘူးဗျဟုတ်လားမညာဘူးထိုးတယ်啊啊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 啊那那那把命啊你多的啊就是我拿的啊你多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 的啊
俺最熟练了，我是谁呢？你只有几秒钟记得住，拉开，拉开，我拉到我这拉开，让我飞飞。你那老逼的，你老飞来，你老飞来，我下下我只要下下，快点，队长。你骗你了喏，怎么样？对吧？没有两个骗你了喏。哎，不对了，是啊，没拉过来。嗯，过来。叔叔摔了吧？我，我已经到夜晚看到多嘛。没打嘛的。哈哈。嗯，叔叔啊，老皮，别拉起来，就飙了一下吧，别拉。哥哥嘞，你哥这种朋友，俺老弟多大一斤呀嘞？哦。要往别的啥的。我别要骗人嘛嘞，记住。冲家里皮，冲冲家里皮，冲冲家里皮，动作都摆不起了。冲冲家里皮，冲冲家里皮，冲冲家里皮，动作都摆不起了。我们来这个峡谷，我替你峡谷，我往上来，你替我上来，我来你了，我把你的债都清了，我哭个动作都摆不起了。冲冲家里皮，冲冲家里皮，冲冲。Mino, kalau kau pergi ni lo, hah? Hei, di mana? Mino, ngaruah pesan pengah tata. Okay. Baik, Mino pesan pengah ngaruah bisi di jai poso. Okay. Aku Mino kau pergi ni lo. Ah, mana bi? Makam dah pula, makam dah pula. Eh, aktin ni lo. Jong, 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 aktin. Nampak ni, aktin lagi ni dah. Okay, aktin lagi ni dah. Okay, pesan pengah bi, elok lo ya lah. Jadi, kalau Mino ngah pesan pengah.接着打的啊！管理员把路多拖了，别这么压路的。没压人呢，别这个，都我们家路去打。啊！你放心啦，主要嘞，公路中央片在给啥？一边一边啊！你看着你要来来着吧，但老家也现在不回来。三年了嘛，没回来呗，开开的，真正开的是三年啊，回来。三年公路中央去嘛，没啦，没啦，老家去了，人不落了，嗯。三年没离开过，这里没有生产来呢，互相理睬的三年啊。我三年过来，等哪嘞？为了我三年有我三哪哪来的瓜？为了我三年三年的都卡的。三年看啥呢？还得多看的哦，我庙会看啥子呢？三年，比了。嗯，比了也来庙来着，不要嘛比嘛嘞。哦，我比了嘛吧，三年。哦，三年我吃的三年，哦，三年也多的，三年也开开的。我现在呢，慢慢慢来，身体越健康三年。哦，三年我吃的多点呢，呢，吃点嘛，嗯。哈，我哪能吃三年？啊，麻烦了，麻烦了。我都不能让你看那个呢，我都不能让平时骂的三爷。爸爸，爸爸不帮忙。So
ဆက်ဆန်နေတယ်ဆိုတာငါအကျွေးတွေပြန်မရမှာဆိုလို့နော်ရှေ့လျှောက်ဆက်ပြီးဆက်ဆန်နေအောင်မယ်ဆိုရင်တော့ဟွန်းငါတူမနဲ့ဇရားတွေရှုပ်လာဖို့ပဲရှိတယ်သူတို့နဲ့ငါကြွေးအောင်ကြွေးတဲ့ဘာတစ်ခုမှမပတ်သက်ချင်တော့တဘောပေါ့နော်ဘောပေါ့ပါလေဟိုမိုင်းနဲ့ကျွန်တော်နဲ့စုစုနဲ့ရတယ်တကယ်ကိုရိုးစားချင်နေကြတာပါကျွန်တော်စုစုတင်းတော်နဲ့လက်ထိုက်ယူပါပါတင်းတော်တင်းတယ်ဒီမှာစိန်ပ
ဒီမှာလုံးဝစိတ်ကူးမရင်ပါနဲ့နော်ငါတူမနဲ့နင့်ကိုလုံးဝလည်းငါသဘောမတူနိုင်ဘူးဘယ်နည်းနဲ့မှလည်းဖြစ်နိုင်ဘူးကဲသွားကြပါတော့ဟဲငါဆိုင်တဲ့ပြင်းပြန်သွားဆိုင်နဲ့ဟာတော့ခင်ဗျားတို့တော်ရင်တို့ခင်ဗျားမြတ်အရမ်းမဝါပြီဗျာတကယ်တမ်းကျခင်ဗျားအတ္တသမားလေဗျာဟုတ်ဒီနေ့ကစပြီးခင်ဗျားနဲ့ကြောက်နေပတ်သက်ချင်အကြောင်းရှိတော့ဟဲ့အဲ့ဒါဘယ်လိုဖြစ်လာလဲအမငါနေမှာနေပြီးတော့ငါဘက်ကမပါဘူးနေဒီကောင်နေဘက်ကဘာကိစ္စပါလာတော့မှန်နေဘက်ကလိုက်ကြလိဟဲ့အစရိညာစာဒီမှာခင်ဗျားအိမ်မှာနေခဲ့စားခဲ့မိရတဲ့အတွက်တန်လျာကျေးပါမှာဆိုလို့အဲ့တော့ဆန်နီတော့အမလေးကြွားကြွားနော်အမလေးလက်တက်လောက်ရငါ့အောင်များကြီးစားကြီးစားစော်ပေါင်းပေါ်ကပြောသွားလိုက်တာဟမ်ဆန်နီတော့မှာကျွန်တော်လည်းမနေဘူးမနေပါနဲ့ဒီကဘုရားနေခိုင်းနေလို့အေးဒါမှကျွန်တော်တခုလို့ပြောခဲ့ပြရတယ်ဒီမှာမဆိုင်ဘလက်
ဟဲ့မဆိုင်နဲ့ဟဲ့ဘလက်နဲ့နဲ့အတူတူပဲရှာမရှင်နဲ့အမခမားပေါ်မှာတုတ်ထားခဲ့တဲ့စည်နာတွေကြက်စီသမင်းဆိုင်ဖွင့်ပေးမယ်ဆိုတဲ့စည်နာတွေတုတ်ပြန်ရုပ်သိမ်းတယ်ဗျာတုတ်လည်းသွားပြီကြွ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 ဘာမှမလုပ်ဘူးလားမလုပ်ဘူးညီမေဘာလဲငါလောက်ထလိုက်ရညီမကွာသေးဘူးလားဟာဘာဖြစ်တာဘာဖြစ်လာတာဟဲ့တတိမချွတ်သေးပါဘာဖြစ်တော့ကတော့နေလားလေဘာလဲဘာလဲရဲ့စင်တော့သမင်းနားလေပါတယ်တို့လေးဒုက္ခပါပဲဘာလဲသူကဘာမှမခွဲတာအော်ကဘာချက်တယ်ဘာလဲသမီးကိုကျွေးမဆောင်ရှောက်ခဲ့တယ်ဘာလဲသမီးကတော့ခဲ့ပါတယ်တို့လေးဟဲ့ညီညီညီကိုတော့ပါတော့ဟဲ့ဟဲ့เนี่ยง่าโกรธเนี่ยอ๋อบาเลยเนี่ยไอ้นี่กองละโกไล่ทั้วมะล่ะเนี่ยบาลงเนี่ยแหละฮะนี่ไล่ทั้วมะล่ะเฮ้งาไม่น่ะเที่ยวเลยไล่ทั้วมะล่ะไล่มาไล่มาเดี๋ยวตลอดอยู่บ้าบ่ะตุ๊กบ่ะนี่บ่รู้ตึ้งขึ้นไล่นี่บ่รู้ตึ้งขึ้นไล่อ๋อนี่เดี๋ยวกูซ้ากูซ้าเนี่ยเฮ้เฮ้เฮ้คันนี้เดี๋ยวซ้าเนี่ยจะมาเข้าเปล่ามะโนจีซ้าจีซ้าหนูบ้าว่าไล่จ้ะว่าจ้ะบ่ตองแลเนี่ยส่งเนี่ยส่งงาจีว่ากูส่งน่ะมีตั้วจ้ะบ่ไอ้สัตว์ตัวปัสสาวะนี่คิดဘာနဲ့စားမလဲ။ဘာမှမစားရင်ကျုပ်လူချင်းကတော့စိန်နဲ့။ဟာ။ဘာပြောလဲ။ဟမ်။ဒီမှာစိုင်ထဲဝင်လာပြီးရုပ်ရုပ်ရုပ်တော့လုံးဝမကြမ်းနဲ့နော်။တခါလဲဆောင်းထိုးဆွဲပြီးသွားကြထုတ်လိုက်ပဲဘာအောင်မလဲ။ဟမ်။ရှင်းမသိဘူးလေ။ဘယ်ရလဲ။ဘယ်လိုပြောချင်မှလည်းမသိနေရ။မသိတာဘော။လောကမှာပန့်ပေမသိတာဘာမှမရှိဘူး။တခြားမင်းဝင်းချုပ်တာကလေပြီးတော့ပြမမင်းစီဝရိယစီတွေအောက်ဆိုင်ဘလို့ထွက်သွားတယ်ဆိုတာဆက်ပန့်ပြီးတည်တယ်။အော်။ဘေးပန့်ပြီးအပေးယူလို့ပြောရင်လည်းရပါတယ်။စိတ်ချပါဗျ။တမီးပြန်လာမှာပါ။
တမီးပြတ်မလာခင်တမီးကိုကူညီဆောင်ရှောက်ထားတဲ့လူတွေကျေးဇူးဆက်ချင်လို့ပါဆယ်သိန်းပါဖေဖေဒေါ်စိန်နဲ့ဆိုရဲနာမည်နဲ့လွှဲပေးပါဟိုဖေဖေပို့ရမယ့်လိပ်စာကိုတမီးပြောမယ်နော်ဟုတ်တယ်လို့ပါခင်ဗျားရှိကိုဆယ်သိန်းပို့လိုက်တာကျုပ်ပဲကျပါစို့သူဝင်ဆယ်သိန်းပို့လားရှင်းထားဆုံးရှင်းနဲ့စာနေနဲ့ဟာစာနေမပြောစာနေရကျွန်တော်ကပါကျွန်တော်နှလုံးသားကျွန်တော်ရဲ့အမောပေါက်ကကျွန်တော်ရဲ့အချစ်ဆုံးကျွန်တော်ရဲ့အဆက်ကလေးသားကျွန်တော်ရဲ့ကျွန်တော်ပါတော့မလဲစိတ်ညစ်လိုက်တာတော့ရှင်းလို့လည်းကျွန်မကလေးစားဟင်းတော့မစားကြင်တော့ဘူးလူရင်းပြောစမ်းပါကျွန်တော်ခင်ဗျားကိုတလုံးနဲ့ပဲမေးချင်တယ်စာနေနဲ့ကျုံနဲ့လိုက်ဖက်နေရလားအတွဲကြီးရလားနေနဲ့ကရွှေနဲ့မြောင်လို့ဖြစ်ရလားအဲ့ဒါဖြစ်ရမလားရှင်းတဲ့လိုက်တာပေါ့ရှင်တိတ်လိုက်တာပေါ့တိလားကျဘလူးနဲ့ပပဝင်းကားကိုသာရိုက်ရှင်နဲ့ဆိုကွက်တိပဲကွက်တိပဲမနောက်ပါနဲ့ဗျာဒီလိုကိစ္စမျိုးဆိုတော့မနောက်ကောင်းပါဘူးကျွန်တော်ဆန်နီကိုလာခေါ်တာဆန်နီဘာမှလဲဆိုတော့တိတယ်ပေါ့တိတာပေါ့ရှင်ဒီလောကကြီးမှာလေစိတ်နဲ့မတိတာဘာမှမရှိဘူးเนาะတကြမင်းဝင်းချုပ်တာနေမြန်မာမင်း CEO တွေကစီတွေ outside ဘလို့ထွက်သွားလဲဆိုတာအဆအားလုံးတိနမေဝါနဲ့စင်နဲ့ဟုတ်ပါပြီဗျာကဲစံလီပမာလေဆိုတော့ကျွန်တော်ပြပြသားပါဒီမှာပိတ်ထားတဲ့တကားပေါက်တွေကိုဖွင့်ဖို့ဘာလို့ရရှင်းတည်တော့လေဟုတ်တယ်အဲ့ဒီလိုပဲစင်နဲ့ရဲ့ဗစက်ပေါက်ကလေးတွေကိုဖွင့်ဖို့ဘာလို့လဲလို့ထင်အဲ့လိုမသိဘူးခင်ဗျားပြောမှသိမှာပေါ့ဒုံဝေဒါဒါပေါ့ရှင်ဒါပေါ့ဒါပေါ့ဟာလာนี่เนี่ยจะไล่แกป่ะตะมี้ปั่นเบ๋อูไม่อยู่จริงอูเพ่ตะมี้ปั่นเบ๋อูไม่อยู่จริงเหมือนเพ่อูตะนายเปลี่ยนไล่แค่ป่ะตะมี้เอมาตะมี้เลยเพ่เพ่แยกกวนมาบะโลทุกข์ซินเยยောက်ดีมะเลลุใส่ปู่นี่แหละอภิเษกမျိုးตะมี้เพ่เพ่อูเมียนซีจริงลุล่ะซันนี่เนี่ยซ้องဖြတ်ချက်ကဒီလူเนี่ยောက်ရဲ့อนาคตပေါ်มามูတီးနေကိုဘလို့လက်တန်ရှည်တယ်ဟောကရောကရောကိုဘလောက်ရှင်းစစ်တယ်ဆိုတော့ကိုချောင်းကိုပဲတည်အဲ့ဒီအကျွေးတူတဲ့ဘဝကနေပြီးတော့လမ်းမေးမှာခွတ်ဆွဲတောင်းစားတဲ့ဘဝတွေလုတ်ပယ်နေရနောက်ဆုံးကုံကိုပြောမယ်ဒုက္ခိတာဘဝတွေပန်းမေးလုတ်ပလိုက်လို့ရတယ်ပန်းမေးမရဆက်ချင်ဘူးမျက်စုံစကားရှည်တယ်ဟုတ်လားဆက်ချင်ဘူးရှည်ပါထောက်တော့သွားဟေးဘာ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 ဆန်နီတောင်းမမဆန်နီတောင်းမမဟုတ်ဆန်နီလည်းဆုံးဖြတ်ပြရစီကိုလူကြောင်ဆန်နီကိုခွင့်လပ်ပါနော်ဆန်နီကိုအခုလိုမျိုးကူညီဆောင်ရှောက်ပေးခဲ့တဲ့အတွက်ဆန်နီကျေးဇူးအများကြီးတင်ပါတယ်အဲ့ဒီကျေးဇူးတွေကိုဆန်နီပြန်ဆက်နိုင်အောင်ကြိုးစားပါမယ်မသမီးလေးကိုအခုလိုကူညီဆောင်ရှောက်ပေးတဲ့အတွက်မင်းတို့ကျေးဇူးတင်ပါတယ်ကွာนี่ทารอมမကြောက်နဲ့ဒီတော့ရာသူ့ဖေကိုယ်တိုင်လာခေါ်မှာတော့ပြန်မလိုက်သွားလို့မှမရတာဘယ်လိုနည်းတော့တကယ်ချစ်တယ်ဆိုရင်ဘလောက်ဝေဝေနင်းနီးလေးပါကွာနင်းနီးလေးပါ
ตมิลีเนี่ยปั่นไปกิ้วซอกขณะซ้ายถ่ายก้องแม่ทีเนี่ยตื่นซายดีโลกิ้วซอกมึงก็ซ้องลงกองเนี่ยกิ้วซอกมึงก็หมอกจ๋าอีตมิลีเนี่ยสันน่ะมาบอกว่าเนี่ยดีกิ้วซอกอะเต็นแจ่มไม่ซีเซียนมึงกว่าดีซีเซียนโหลแล้วมาขันเลยตมิลีเองอ่ะถั่วปี้ตัวเลยสรุปเมนแล้วตีเหยตาเนี่ยอ๋อดีตะคันเองอ่ะถั่วไม่ตัวแกย่าเอาไปซ้ํามาบอกกูกูเนี่ยล้วนๆเลยอุษาอ๋อแอนดี้ตาแอนดี้เจ๋สิก้มมั้ยล่ะ แต่นี่แหน่แม่เนี่ยล้วยท้ายอมวยไปโหลจะลูกดีลูกเนี่ยอะเต็มไปซ้าเนี่ยบล่ะไม่เข้าป่าวตะมิลีเหรออันที่อ่ะเลยตะมิลีโกงซ้าใส่จังลูกอ่ะอันที่เสนาลูกเต็มล้วยบาเนี่ยเนาะตะมิเนาะตอดซ้ํามาตะมาเอาตะกาล้อมเลยอคะอคะบาเป้เปเป้อ่ะก็ตะมิโดีลูกอายุเนี่ยบะลุนนี้เนี่ยมาไปซ้าจังมาบ่ฮอดกูจี้จักเตียบ่เลยเมงคลาบวยเป้ผิดมะล่ะอะเมงคลาเป้จี้อ่ะมะล่ะสุดาตะมิไอ้ดิโลไม่รู้ป่ะตะมิ ตอนนี้ก็ไม่รู้ป่ะตะมิอะไรไม่รู้ป่ะไอ้ก้องมาไม่รู้น้าเลยดิป่ะตะมิเนาะตะมิสั่นสั่นกูก็รอข้างหน้าเนี่ยมิงลาบวยไปจิฉินเนี่ยสั่นนี่มามาดูเลยสั่นนี่โอ้ใต้ตริยาเลยติล่ะอืมเนี่ยเราไอ้แม่มาตัวไอ้แม่แท้มาเลยสั่นนี่อ่ะซุซุอย่างตริยาอ่ะเว้ยเด้กูรู้จ้ะเลยจี้ทาไปบ่าเด้หึอะนี่ก็ไม่จี้ไม่รู้เลยอะนี่ก็อันนี้ใส่บ่เสร็จเด้ฮะบ่ใช่เปียวน่ะเลยเอาซะเลยบ่รู้ไม่เลย โอ้จีให้หน่อเปล่าหมูสอกๆให้หน่อเปล่าครูรอดอ๋ออะไรล่ะอะเดจิจิตะคูรอชื่อซูซูอ่ะซูซูไอ้แม่ติโออะนี่ก็ทําไม่เปล่าเนี่ยอะนี่ก็ยันขันซ้าเนี่ยล่ะญาสุยเนี่ยกองๆไม่เอ้ากูอะซ่าเนี่ยกองๆไม่ซ่าอะกูเลยไปซ้อนเนี่ยก็ไม่ติอืมเอาเด้อเนาะกูรู้จะตนาบ่าซันนี่จะตนาบ่กองมาเด้กูรอสุยตุ้ยมายันเส้นนี่เนาะมาเก๋บ่าอะไรขนาดนั้นแล้วอะกูอุริโดนี่ไม่ใช่ ยังมาลาดิพวกกองเล่นผิดตัวนี่เจ๊จิไก่ลงแล้วเสร็จเลยอ่ะเสร็จไปยาอ่ะเว้นน่ะลูกยังมาลากว่าอืมลาเกลาเกอืมอูดูบ่าเลิกพี่ซอยเปลี่ยนล่ะมึงก็เอามาก้าวมาเลยกว่าก้าวมาเลยงั้นมิ้นโนจะตะเถียงอยู่ล่ะบ่ฮะมาตะเถียงก็เลยงั้นนี่แกบ้านกองนี่น่ะตุ้ยเลยกว่าเอ้าบ้านมาเนี่ยดูโจนน่ะมันงูยอกนี่เด้เปียบ่ตัวบ่ได้ แซนดี้อ่ะปูไล่ตาเด้ตึ้งตึ้งเด้ตึ้ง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 ต
တော့တယ်ရဲ့လူတွေနည်းနည်းပါဗျာဘူးလို့ရှိရင်စနီးကိုမေးလို့ရမှာဆိုပြီးတောက်ဟင်ဟိုဟာရဲ့မူးတွေသူ့ကိုပိုတတိယတွေဖြစ်ရဲ့တော့မတော့ပါနဲ့ကွာချစ်သူကိုဆုံးရှုံးရလို့ရဲ့တော့မယ်ဘဝကထပ်ပြီးဆုံးရှုံးရတယ်တရှုံးကနှစ်ရှုံးအဖြစ်မှခံပါတယ်ပြီးတော့မင်းကပြောကြရှိတယ်စံဒီကမင်းအတွက်ငွေပို့လိုက်ညာအစမ်းရကျလို့ငွေပို့လိုက်ရခလားဘာလို့သူကပို့လိုက်ရလဲဒေါကာကြီးပြောနေမှာပေါ့ကွာဟာမယူနိုင်ဘူးဗျာအဲ့လိုမဟုတ်ပါဘူးကိုလူကျော်ရယ်စ
sân đi em đã xin nào đều ná lại đấy rồi. Tôi bố đây bắt sẵn lắc khả lại bảo. Cô lưu cho lắc mà khả ông rồi. Tôi em đã xin nào đều. Ở tìm mà bị bảo giáo mà bố. Hậu đề lưu cho. Mình lắc khả lại bảo quá. Mình ảnh ngồi đều lắc mà khả lộ. Sân đi em sẽ chán nào mà đồ mình thêm đi là. Mình tu hồ chết đấy rồi. Tôi bố đây đến ngồi đi nè. Tôi biết sẽ đến là sân nào. Tôi bảo lâu thả mà bố. Chúng nó lắc mà khả lại bố. Ayah besar ni ya, seringnya ini jemih pola ini besar ni ya, terus lama kan ayah tu. Ada lu, kau mama sama ni tu joye. Membiar lu, ayah besar ni ya, seringnya mienya sendiri, okey. Tapi me, ayah besar ni tu, me lama kan musuh ni, tu cina me tiada lah, bukan kan saya mah, kan saya. Okey, ulir berada lekan. Mereka kan saja gula, ngan dah lelai lujo. Aku cai macam ni, bapian ni mesra, ngan ti ni le. Lujo, macam ni udah kecik deh soi. Tu boleh ngui lu, nak kalah bawa. Macam ni ye, apa ada? Mereka dua ibu bapa, bapa melu apa apa, dek melu apa. เดี๋ยวเราไปเจอกันแล้วเนาะโอเคเฮ้ยเนาะมาเจอเรามาก็เราชิลเล่นใช่ไหมเนาะโอเคพี่ว่าดีอะไรอะนั่นล่ะพี่ที่นี่เอาเด็กพี่อะพี่รอตาเนี่ยติดเลยไหมนั่นล่ะโอเคโอเคนี่เลยอะเมย์ใหม่หนาวเลยแล้วด่าละมีเงินตัวลูกเสียตู้เลยไม่กังวลเลยสุดเสียละเต็นเลยอุ้มเองเท่าไหร่เนี่ยพี่ กูจะมาจันโอเปล่าดีขันซานี่อะไรสุระกูตีบาร์เลยมาตีบาร์เลยงานเล่นไม่เราขันซาจะดูเลยมันจิ้วสูบไปไหมงานแต่งงานงานเราขันซาอะไรไปจันโอเปล่าไปขันซาขันซาจันโอใจไม่ไปเราขันซาได้ไหมเนี่ยทำให้จันโอขันซานี่อะไรอยู่หรอสันนิษฐานขันซาจะจริงหรือเปล่า ตู้จะโน้ตพี่เขาซีจริงเลยอะแต่เราไม่เอามาเกี่ยวอะกูใช่ไหมจัดจัดตาตาส่งเสียปวดรู้ล่ะไม่บาดลมเลยมาทูบีอะจะโน้ตสันนิษฐานว่าไรกว่าไหมก็ไม่กว่า ไม่ต้องกูยาหรอกบ้าต้องนู่นไม่เสร็จเลยเดี๋ยวเรามาดูแลมันไม่เลยสบายดีนะจ้าเลยจ้าเอ๊ะถ้าสุนีสบายดีนะเนี่ยเดี๋ยวเดียวอะไรบอกว่าประตูเลี้ยวสุดาตีจีนเนี่ยหน้าอุตจ้าจีบ้ากี่จ้าเลยตีจีนจะเข้าพื้นไปเลยเอ๊ะประตูนั้นตีจีนเลี้ยวสุดาตีจีนเอ็นเดียดีเลยแค่เป้าเลยเนาะพลูบอลเลยอะกว่าไปลาบอยู่นะไปกี่จ้าเลยตีจ้าจ๊อกไปก่อนเลยถ้าเข้าที่จะเว้ยมาเดียวไหน นั่นแหละไม่รู้จ้ะสันนี่ก็ยังด้วยจริงเลยว่ะแต่ก็เพื่อไปอันนี้ก็จะส่งเราเจ้าเนาะจ้าเว้ยฮะสันนี่เนี่ยปัตตเดรูเรียวแต่ก็เพื่อมาไปเอาอยู่พอดีมาหมาอะไรโอเคฮ่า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 ฮ่
င်းတို့မင်းတို့ဘာရေးချင်းရှိလို့ဒီရောက်လာကြအဲ့လိုကျောက်စံလေးကိုအရင်တွေးကျင်နေတယ်ဗျာစံလေးကိုတွေးကျင်လို့ရကြလို့၅ရက်၅ရက်တိတိဒီကိုပင်မဲ့ခံပြီးလာရတာဗျာကျောက်စံလေးကိုခေါ်ပေးမင်းတို့မင်းဝဒီလိုလာရင်နေဝက်နဲ့ရောက်တဲ့ခီးကို၅ရက်၅ညတိုင်တိုင်လာရတယ်မင်းတို့ကားဆောက်နဲ့လာတာဟိုးကွာနားလိုက်တာဟေးသနားရယ်ဆိုရင်စံလေးကိုခေါ်ပေးစနေမျက်နှာလေးကိုတွေးခွင့်ရပြီးကျုပ်ပြန်မယ်ဗျာခေါ်ပေးနိုင်ဟဲ့လူဟာလဲခမ ्या ကောင်းကိုပြောနေရတော့တကားဖိတ်မင်းနော်မင်းတို့ကလည်းပန့်ပေကိုစိတ်ဆွအောင်လာလုပ်နေကြတာဟဲ့ဗျာ LESS ကို Dexin ကိုဇာခွေဟဲ့ကစမ်းဒီစ
Sunny, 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 ตัวอะไรเนี่ยฮะฉันรู้แล้วว่าน้ำอะไรใส่เขาตุ๊บตุ๊บอะไรพี่เอาหนึ่งมาไม่ดีอะไรน้ำอะไรหรอกเราไม่เสียซะผมไม่ต้องเล่นด้วยเลยกูทำเป็นลาบเลยเราพาสลัวไปก่อนไม่พาเราเชื่อ เขาบอกว่าเขาไม่ติดหรอกเปล่าไอ้เด็กสาวฉันเอาของเล่นมาแล้วไม่ใช่ทำไมจะโน้ตเอาแซนนี่ชิวเงี้ยจ้าไม่แซนนี่อยู่ชิดเลยสุดแซนนี่ก็เลยไม่เอาแล้วก็ได้ไหมอ่ะ เช่นมาเสียเนี่ยฉันอาจจะไม่ใช่ว่าอ่ะไม่ติดอ่ะซันนี่อยู่ตัวมีสีเทาๆจีนี่จ้าเลยแต่ไม่ต้องจานี่นับสงทาบีมาพิชิตเดนนี่ลาโคบะซันดี้ พี่เนี่ยก็ไม่สิเนี่ยอ๋ออาตักเรียกยาลาลูลามาตีเราอุจิลงเนี่ยที่ไปเนี่ยบาปเช่นมากกว่าไม่ตีอยู่ตัวอีจัดดาลาตัวอีจัดดาลาจะคุกคุกไปเขาเนี่ยมามุ่งมุ่งนี่รู้ขมิ้นเอาจีบีจีโน่ตั้งนานเลยแล้วเนี่ยตั้งนานเลยโอเคบาปเช่นอยู่ไหนพี่เสียงอะไรบีบ้างไม่ใช่เลยขมิ้นไอ้ที่จำบัวอยู่กับจีโน่ตัวอีจัดนานแล้ว อ๋อดอจะมาจะมาที่เจนนะสิเดี๋ยวมาใส่หนูเลยเชื่อใจสาวบ่บ่กูจะมาที่สาวบ่บ่บ่เลยต้องรักใจมึงลูกเชื่อใจกันได้ยังไงที่เจนกันทายาบัวอีเดียวที่จะลงลงเนี่ยมีตามูลีว่าตัวเก่งพี่ว่าอะไรเฮ้ยอ๋อตีเราตีไล่เชนเอาบ่เว้ยอุดีลงจะมาเบียวร้านเลยเนาะจะมาเนี่ยมาเก้ามาบูโล ชิมีสิชิมาจะมาเข้าคันนี้เลี้ยจ่ายพี่ตีตัวเราไม่มีจิ้มมือสวยไม่มีพี่มาชิมไม่มีพี่มาเนี่ยก็ลุงลุงยังมีตาเสียนะกูมาน้ำเลยไปกูฮ่าโง่ตาโง่ไรเช่นอะไรบ้างเว้ยไม่พี่อาจจะพูดหรอไม่พี่อาจจะแกแม่แม่นี่แม่แม่กูเลยกูเนี่ยตัวมาเลี้ยงพี่อาเนี่ยตัวจะเปลี่ยนนี่เจ้ลุงกูเลยพามาเปลี่ยนมาตัวเอาแต่ตัวกูเป็นมาชิมเลย谢谢吴伟的小心肠呢，谢你妈没事了无所谓，三年以来多少遍你妈不，这个人哪里也不会的。小心！ 你他妈的逼！丢人！
လုံးမလူသွားခြင်းတဲ့ကဟောဘေးကိုပြောတာလေကွာဘယ်ဘာနိုင်တယ်ပြောရလေကိုတကဟောရရဲ့ငါစီလာခဲ့ဘာလို့မလုံးလို့လဲသူကုတ်ပေးလို့ဖြစ်မှာဟောတနေ့နဲ့ပြင်ပြီးဖက်ဆုပ်ပြီးဟောဟောဘာကြီးဟဲမမပါရမရှင်နဲ့စီးပွားစီးပွားလေဘာလို့ရဲ့အဲ့ကွာပွားစီးပွားစီးပွားစီးပွားဘာလို့ရရလဲဆဲနေတာဆဲနေတောင်းတာဟောဘာလို့ဆဲไปอย่าจ้ะนี่ครับไม่เอามาด่าเลยนี่จะทําหมดกว่าทําไม่รู้กระดูกเลยฮะมิ้นน่ะมากางๆตุ่ยกูมาเลยกว่ามิ้นน่ะมายกชินเนี่ยมากางๆตุ่ยกูเลยกว่ามิ้นอ่ะไม่รู้เลยชื่อนามเอจูช่ออ่ะจูขาไปจ้ามูมาเลยกว่าช่อก็ช่อไล่ไปช่อมาดิกว่าช่อมาดิมิ้นอ่ะไม่รู้เลยชื่อนามเอบอสเปโรฮะอ๋อเจสเปโรไปจ้ามูมาเลยกว่าจ้ามาดิจ้ามาชินเนี่ยบอสย้ายไปแล้วหมดป่ะแล้วจะใส่ดิล่ะเอ้ยบ่ล้อมยัดเสร็จแล้วสอตีเลยเนาะไม่ตีหูไม่ตีจ้ะไม่ตีจ้ะไม่ตีเอาจ้ะเลยฟาดตะเปรูเตะกว้าฮ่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 าฟาดตะเปรูอะไรตะกะดีมาปิดล่ะอะตาลอกกะนี่ถั่วนี่ดิโลเว้ยเนาะเออจ้าไต่คันเนมาสุดแล้วเป็ดตีนนั่นถั่วโอ้ไปไปไปไม่ได้ชื่อสุดแล้วกันฮะโอเคอันนี้โดเปลี่ยนเอา10นิดเสร็จนี่โจซาเนี่ยแล้วตายตายไม่ยอมมุล่ะไม่ยอมมุไม่ยอมแท้ๆเนี่ยเนี่ยพี่บ้าบอสเปโรเนี่ยกว่าบอสเปโรเนี่ยกว่าမြန်မာချွတ်လိုက်စမ်းချွတ်လိုက်ချွတ်လိုက်ခင်ဗျားကိုပြောတာတက်တက်လေးတက်တက်ဟုတ်ချွတ်လိုက်ချွတ်လိုက်မျိုးမျိုးပါပဲဒီချလုံးเนาะဟွန်းဒီချလုံးတက်ကွာမယ်เนาะတက်ကွာမယ်ပေးရမလဲကွာပေါ်စပယ်လို့တဲ့ကွာမပြစ်ပါနဲ့တော့မပြစ်ပါနဲ့တော့မင်းတို့တစ်ခုလောက်တောင်းပန်နေပါလေကွာပစ္စည်းကိုချမ်းသာပဲဒီလူကိုယူရှိယူသွားပါကွာဒီဘောဟာလူကိုချမ်းသာပဲပစ္စည်းကိုအကုန်ယူသွားပြောတာချမ်းသာပဲပစ္စည်းကိုယူသွားပါကွာဒီပါကိုကြီးရောက်ခမโยนี่มามาตามมานี่จ้ะไม่รู้บ่ไม่รู้ดิโยนี่อินนี่เอ๊ะนี่มาคันไปปอกป่ะฮะโอริกาบ่มองกฤษดาก็เลยมะเร็งตะบะเนี่ยคันยะนี่มาตะหนัดจี้ก็แสนนี่แสนนี่เล็จจี้ท่าเนี่ยสรุปลูอีนี่มาจุกจิงก็ตะไอ้กฤษดาจี้เนี่ยปี้ซะฮะปี้เลยซ้ํามาปี้เลยซ้ํามาจุกตะหนัดเนี่ยตะหนัดเนี่ยแกปี้เลยฮะโดมาจ้องจ๋าเนี่ยแหละครับเนี่ยไม่ตันเตซ่าว้าเล็ดนี่เล็ดทูละเอาเล็ดน่ะทูละเล็ดน่ะจ้องจ้องปิดไหลอ๋อแล้วเนี่ยเตซ่าว้าเตซ่าเล็ดปิดไหลอ๋อเตซ่าทูละเล็ดน่ะทูละทูละเตซ่าตะหนัดตันมีเลยละติ้มยุ่งเนี่ยตานอกเสร็จแท้ตัวจม้าหมองเลยตีตัวไปเลยมั้ยเนาะจักรตาตาอยู่ตัวจักรตาบ่ฮ้าไม่ได้มาเนี่ยชื่อดูเนาะนี่ว่าชื่อรู้อ่ะตะยาสวยเว้ยลูเลยตันปิสิละไม่อยู่เข้าเลยสาขาไม่ขอตัวเอ๊ะตะบ้อก้าวไล่กันเนาะจีซ่าอ๋อไม่ขอเลยก้าวเลยกางาตะบี้กว่าเด็กอ่ะตะมาตะบี้ก็ไม่ขอตัวเลยกว่างาต้องมาเลยกว่างาไล่แค่บ่มีกว่ามิ้นเนี่ยงาไล่แค่มั้ยดาอีอ่ะต้องไม่ได้ตะบี้ชิบะไม่มาไม่เอาไม่เอาอ่ะปรบมือขอตัวมาเว้ยเนี่ยเออลงซ้ํามากว่าเออไม่ลงบ่เลยกว่าไม่ลงบ่เลยซันนี่ซันนี่มึงโตบาเนี่ยบลูเสียกั่วติชื่อท้าเลยสรอกกูติมึงไล่ตั๋วบีสรยมึงเพิ่นถอดวงเลยฮะทําไมอ่ะบาเกตถอดจ๋ามาเลยเอ้ยเอาไปแล้วถอดจ๋ามาแล้วสรเฉิงลงอ่ะนี่อเผยอ่ะลูเตียกกูก้าเนี่ยไต่ตาเอ้าอะกูเฉยนี่เพ่งฉันได้ไอ้ตะติอารมณ์มาสิไต่ตัวดิไต่ตัวดิไปถอดแล้วตั้งมาไต่ตัวไต่ตัวอันนี้เกิดแต่ในปัจจุบันท่องแน่วะเนี่ยลงอ่ะไม่รู้ไอ้ฮะกูเล่นไม่ได้กูเล่นเอ้ยไล่ละกันบ่กว่ามิ้นโหสิทธิ์ไม่ทันโหไล่ละมิ้นโหอม้าดิลงไปมาซุโหไล่ละแกล่ะเว้ยที่มาตะแกไอ้ตัวก้าเนี่ยไต่นี่เนี่ยกูอ่ะบ่รู้ก้องมั้ยงาเว้ยกว่าอ๋อจะเอาการไต่ได้ครับพี่โอเคอ๋อมันไม่ถูกกูไม่ถูกงาโอ้ปุ๊บไปไต่ก็ได้ดังนั้นงาต้าโหลฉิโหลม้วยได้กูอ่ะတော့ป้วยจะมีเตชาแล้วก็ต่อมาพี่เดี๋ยวนี้บ่มันไม่ถูก
เอ้ยเอ้าไปต่อเลยเอ้าเลยอันนี้เตะขังงั้นแล้วเนี่ยพันยินลูกยินดีเยอะเดียวเหมือนกันแหละสันนี่กูตัวผีลาขอเลยอะดีกว่าหางเอาไต่เด็กก้าสุดละงั้นมามีพันยินไอ้ตัวเนี่ยพันเลยมาบอกว่าเฮ้ยก้าไปปั๊บมามีแบบนี้อ๋อใช่ช่วยอะไรบ้างวะรู้สึกอะไรบ้างเนี่ย ยายเอามิตรดาเสียทับไปคุณละแม่สุยกระบะเสียจีดองพิลันเสียจองมิชิลไอ้รู้มิตรดาเนี่ยเว้ยนายอยู่ได้บ้างกว่าทุกอย่างในสันนี้เมนูเอ็มมิตรดาที่เสียเสพด้วยเท่าง่ายอะไปบุกตัวเจ้าตัวนี้ไปทำไมไล่ตัวเราไปเนาะไล่ตัวอะไรไปไล่ตัวทุกอย่างมาทำมิลิวเสียช้าไหมวะเสียช้าเราดี ต้องยอมเองก็ลงนะพอชีดูจะไงต่อไปทำมาไม่บอกตุเล่ไม่เอาของอยู่นะจะเอาของอ๋อกูเป็นซาลามาต่อไปน้าส่วนในที่ลูกมันยังมาพิเศษอ่ะต้องมาเนาะกูก็เนาะซาลีเดี๋ยวเลยกูซาลีมาเลยซาลี ชิมปะนานาเบกะลูกะชินเจมะเปลี่ยนแต่มะสินแต่เนเนอูเวนะชินละยะนาบานิโกมีแกเปียวเยละเนทะนากะยายะยินเจจุบโยระมะมาบูเซซะนาบะเปลี่ยนทั่วดอดามีพ่วนทั่วลูกะดิไดจินล้วยมะแทเอ้ยจีซาจีอาชิฟาชิเล็งโพเมกะเดมะจีบะเมจิบูเนลงนิเป้ปิบามีโอยะเคนโดงะรอใต้ชิสะยาจีอะคูจินเปลี่ยนด้วยดอใสญิบา